Minglaba. We came this morning and now good afternoon. 10. Okay. So, Pastor started by speaking Joel 2 verse 28. That God will pour His Spirit. And all together, you repeated Joel 2:28. So you were all in agreement. So I see no problem for the Father to pour out His Spirit. Because you agreed all together. Now, when God pour out His Spirit and He starts speaking, you cannot stop. You cannot stop the Spirit. So really, I do not know when it will be finished. So Lord, we welcome your Spirit. Lord God, you speak to everyone in this congregation. You convict the hearts. You speak to us. You convict our hearts. And we are here to be led by your Spirit. And wherever your Spirit goes, we will follow. We will not stop your Spirit. We will follow. As your Spirit speaks, we will speak. Thank you, Father, for giving us the words that your Spirit wants to speak to each one of us. Our flesh is dead. Your flesh is dead. And you receive directly from heaven. I bind every spirit trying to make us unfocused. Satan, you have no place here. We command you out of this church in Jesus' name. Only the angels of God and the Spirit of God operate in this place now. In Jesus' name. Open the ears of the listeners. Open the eyes of their hearts, that they will hear from your Spirit and they will see you. They will dream dreams. They will have visions. They will have revelations. And they will prophesy in the name of Jesus. Amen. So and we release strength in our sister. Yes. Because she will not stop talking when we can just do one after Take a break. the other. Take a break. So strength. In Jesus' name. Amen. So we hear wonderful testimonies about COVID-19 healing.
And we praise God. ဘုရားကိုချီးမွမ်းတယ်တဲ့ဒီလိုမျိုးကြား And we give thanks to God. ဘုရားသခင်ကိုယေရှုတင်တယ်ယေရှုတင်တဲ့အကြောင်းပြောပါတယ် I want to remove every unbelief and doubt. ဒီနေ့ဘုရားနော်ဆရာကပြောတယ်မယုံကြည်ခြင်းတန်တရားတွေအားလုံးကိုအကုန်လုံးကိုနော်သင်တို့ထဲကနေထွက်သွားဖို့ရတဲ့ပြောပါတယ် God is the same yesterday, today, and tomorrow. ဘုရားသခင်ဟာ Amen. တန်တရားမရှိစေဘူးမနေ့ရက်နေ့နောင်ကာလမပြောင်းမလဲတဲ့ဘုရားဖြစ်တယ် Jesus died on the cross. ယေရှုကကျွန်ုပ်တို့အတွက်ကားတိုင်းမှာအသေးခံပေးတယ် And 1 Peter 2 verse 24 said, by his stripes we were healed. တခင်တစ်ပေထဲမှာနော်တစ်ပေထဲမှာတခင်ယေရှုခါရတဲ့ဒဏ်ချက်ကြောင့်ဘာဖြစ်လဲကျွန်တော်တို့ကျမ်းမာတဲ့သူတွေဖြစ်ရတယ် It's past tense. ဒါက pastor ပြီးခဲ့သွားပြီနော် It's not ယေရှုခါရ future. တဲ့ခံပြီးသွားပြီဖြစ်တယ် It's not present. အဲ့ဒါကပြီးခဲ့တယ်နော်အရှိအနာဂတ်အတွက်မဟုတ်ဘူးအခုချိန်အတွက်လည်းမဟုတ်ဘူးတခင်ယေရှုကားထဲမှာအသေးခံတာသေခံပြီးသွားပြီပြီးခဲ့ပြီးသားလှုပ်ခဲ့ပေးပြီးပြီဖြစ်တယ် It is past. ဒါကယေရှုလှုပ်ခဲ့ပေးပြီးပြီ We were healed then, 2,000 years ago. လွန်ခဲ့တဲ့နှစ်ပေါင်း2000မှာကလေးကတခင်ယေရှုကလက်ဝါးကားထဲမှာအသေးခံတဲ့အခါဒဏ်ချက်တွေရိုက်ခံခြင်းအပြင်ကျွန်ုပ်တို့ကိုကျမ်းမာခြင်းပေးခဲ့ပြီးသွားပါပြီ If you believe, ဒီယုံမဲ့ဆိုရင်တခင်ယေရှုခံကြရတဲ့ဒဏ်ချက်ကြောင့်ကျမ်းမာခြင်းကိုသင်ဟာယုံကြည်တယ်လက်ခံမယ်ဆိုရင် that Jesus saved today, ဒီနေ့ယုံနာနဲ့ဒီနေ့သင်ကိုကယ်တင်မယ် then Jesus still healed today. It goes together. ဒီနေ့မှာယေရှုကကျွန်တော်တို့နဲ့အခုရှိနေတယ်ဒါကြောင့်သင်ယုံနာနဲ့သင်မှာကယ်တင်ခြင်းခံစားရမှာဖြစ်တယ် You cannot separate healing and salvation. သင်ဟာနော်ကယ်တင်ခြင်းရပြီးတော့နော်ကျမ်းမာခြင်းကမဆိုင်ဘူးလို့မဟုတ်ဘူးအဲ့ဒါအားလုံးယေရှုထဲမှာကယ်တင်ခြင်းရောကျမ်းမာခြင်းရောပါတာဖြစ်တယ်နော် Can you see the electrical board over there behind you ဟိုမှာနော်လျှက်စစ်ခလုတ်လေးတွေ with နော် all ထား the ထားနော် switches? ခလုတ်ကလေးကိုကျွန်တော်တို့ဖွင့်နေပိတ်လို့ရတယ်ဟိုမှာထားထားတယ် You need to realize that God in heaven does not have a board with millions of switches and he say yes, no, yes, no. He's not in heaven pushing switches. You understand? Yes ကောင်းကင်နိုင်ငံမှာနော်ဘုရားသခင်ကလည်းအဲ့လိုမျိုးပဲသူ့ရဲ့နော်ဘုတ်အဲ့လိုမျိုးခလုတ်တွေအများကြီးကိုထားပေးတယ်ပေါ့နော်တစ်ခုဖွင့်လိုက်တစ်ခုပိတ်လိုက်ဆိုပြီးတော့မလုပ်ထားပါဘူး First Peter tells us တစ်ပေထဲမှာဘုရားကပြောတယ် that all the switches have been put on 2,000 years ago. တစ်ပေထဲမှာနော်ရှင်ပေတရုပထမဆောင်ထဲမှာနော်ရေးထားတယ်ဘုရားသခင်ဟာလေကျွန်ုပ်တို့လူသားတွေအကုန်လုံးအတွက်နော်ဒီမီးခလုတ်လိုမျိုးပဲပိတ်တာဖွင့်တာမလုပ်တာအကုန်လုံးကိုဖွင့်ထားပြီးသားပေးထားပြီးသားဘယ်မှာတော့ကလည်းလွန်ခဲ့တဲ့နှစ်ပေါင်း2000မှာယေရှုကားတိုင်းမှာအသေးခံခြင်းအဖြစ်တင်တို့လိုအပ်သမျှအားလုံးကိုပေးပြီးသွားပြီလို့တစ်ပေထဲမှာရေးထားပါတယ် And if you believe this truth, very simple truth, အဲ့လိုရိုးရှင်းတာကိုသင်ကယုံမယ်ဆို will ရ be င် healed. သင်ဟာကျမ်းမာခြင်းကိုချက်ချင်းရမှာဖြစ်တယ် It's as simple as that. We don't have to cry out to the Father, please, please heal me. ဒါကြောင့်မလို့အဲ့ဒါဒီနှုတ်ကပတ်တော်အခုကြားတဲ့ခါမှာသင်ဟာနော်ဘုရားသခင်ဒါကိုလုပ်ပေးပါဒါလုပ်ပေးပါဆိုခလေးလို့နော်ငိုပြီးတောင်းစရာမလိုတော့ဘာဖြစ်လို့လဲလွန်ခဲ့တဲ့နှစ်ပေါင်း2000မှာကခရစ်တော်အားဖြင့်သင်တို့အလိုရှိမြအားလုံးကိုမိခလုတ်ဖွင့်တယ်လို့အကုန်ပေးပြီးသွားပြီဖြစ်တယ် Amen? Amen. အာမင် I can tell you, the children of God, they are the one taking their on switch and turning it to off. God put it on, and we decide in our life to put it off, not God. သင်ဟာတည့်ရဲ့အတွင်းနှလုံးသားကိုဘုရားပြောတဲ့ဟာကိုတည့်ကယုံဖို့ ready ရှိပြီလားတည့်ရဲ့နှလုံးသားခလုတ်ကလေးကိုနော်ဖွင့်ထားလိုက်ရင်သင်ရမှာဖြစ်တယ်နော်သင်ဟာပိတ်ထားပြီးမှဘုရားကတော့ပေးပြီးသွားပြီလွန်ခဲ့တဲ့နှစ်ပေါင်း2000ကလေးကကျမတို့ရဲ့လိုအပ်သမျှအားလုံးကိုယေရှုအပြည့်ပေးပြီးတာကိုသင်ဟာမယုံမဲနဲ့ပိတ်ထားရင်တော့သင်အပိုင်းဖြစ်မယ်ဘုရားဘက်ကတော့ဖွင့်ပေးပြီးသွားပြီဖြစ်တယ် The word of God is very clear.
God does not tempt us. ဘုရားသခင်ကကျွန်တော်တို့ကိုနော်စုံစမ်းပြီးတော့မှဟေး तू ယုံမပေးမယ် तू ယုံလားမယုံလားငါစစ်ဆေးမယ်ဆိုပြီးတော့မလုပ်ပါဘူးဘုရားကရိုးသားစွာနဲ့ God does not challenge us. ကျမတို့ကိုဘုရားကစိန်ခေါ်ခြင်းတွေလည်းမလုပ်ပါဘူး We decide to switch off from God. စုံဖြတ်ရမယ်ဘုရားပြောတာကိုယုံပါလားမယုံဘူးလားအဲ့ဒါပဲကျွန်တော်ဘိုင်းကခလုတ်ကိုနော်ပိတ်ပါလားဖွင့်ပါလားကျွန်တော်တို့ We say, God on, I need you today. Oh, this one I don't need you. Off. This one I need you on. This one off. That's the way we are. If we are not careful. ဒါကြောင့်ကျွန်တော်တို့သတိထားမယ်ဘုရားကတော့ပိတ်လိုက်ဖွင့်လိုက်ကျွန်တော်တို့ကိုမလုပ်ဘူးဘာကြောင့်လဲသူဟာဘုရားကောင်းမြတ်တဲ့ဘုရားဖြစ်တယ်နော်ကျွန်တော်တို့ဘက်ကပဲဖြစ်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကိုသတိထားပါ So if you are on, off, it's okay, maybe. But if you on, off. နော်တေးဖက်ကပဲနော်တေးရဲ့နှလုံးသားက On. ဘုရားပြောတာကိုယုံမလားယုံဘူးလားဒါတော့ယုံတယ်ဒီတစ်ခုကတော့ဖြစ်နိုင်ဘူးအဲ့ဒါဆိုတော့တဲ့အပိုင်းဖြစ်သွားပြီအဲ့ဒါဆိုတော့အဆင်မပြေဘူးကျွန်တော် When you stay off from God, ဘုရားသခင်ကပြောတဲ့ဟာကိုသင်ကပိတ်ထားမယ်ဆိုရင်တော့ the darkness in you increases. အဲ့ခါမှာတင့်ထဲမှာဘာဖြစ်လာမလဲစာတန်ရဲ့မယုံကြည်ခြင်းဆိုတဲ့အမှောင်ကကြီးထွားလာမယ် Your separation from God increases. ဖခင်သခင်နဲ့လည်းတင်ဟာစုမတောင်းကျင်တော့ဘောနော်ဖခင်ကိုမယုံတော့အဲ့ခါဖခင်နဲ့တင်ဟာဝေးသွားလိမ့်မယ်ကွဲကွာသွားလိမ့်မယ် It is not God putting you off. အဲ့ခါမှာဖခင်ကတင့်ကိုပိတ်ထားတာမဟုတ်ဘူးနော်အဲ့ဒါတင့်ပိုင်းကလုံနေတာဖြစ်တယ် It is you putting God off your life. တင်းရဲ့အလင်းအောင်ဘောနော်တင့်ဘဝကိုတင့်ဟာတင်ပိတ်ထားတာဖြစ်တယ် It is not God challenging you. ဖခင်သခင်ကအဲ့လိုမျိုးပိတ်တာဖွင့်တာပြီးတော့နေဘက်ကဆိုပြီးတော့စိန်ခေါ်မှုကိုလုပ်တဲ့ဖခင်မဟုတ်ဘူး It is yourself putting yourself into trouble, into darkness away from God. နော်ဒါကတင့်အပိုင်းပဲဖြစ်တယ်ဖခင်သခင်ကတော့တင့်ထဲကနေတင်တို့ရဲ့အခက်ခဲတွေတင်တို့ပြဿနာအားလုံးကိုအဝေးမှာသူကဖယ်ထားပေးပြီးဖြစ်တယ် And God doesn't want to punish you with that. ဒါကြောင့်တင့်ကိုဘုရားသခင်ကလည်းနော်ပြစ်ဒဏ်ပေးဖို့နော်အဲ့လိုမျိုးတွေ့ဆောင်နေတဲ့ဖခင်မဟုတ်ပါဘူး He is the same God yesterday, today, tomorrow. ဖခင်ကအရင်ကလည်းကောင်းမြတ်တယ်ခုလည်းကောင်းမြတ်တယ်နောက်လည်းကောင်းမြတ်တယ်နော်အဲ့လိုစိတ်ခေါ်နေတဲ့ဖခင်မဟုတ်ပါဘူးတင့်ပြောင်းလဲလို့ဖခင်လည်းမပြောင်းလဲဘူးနော် If you put him on or if you put him off, ဒီဘက်နဲ့ပိတ်ဖွင့် God is the same. ဖခင်က Amen. သူပြောပြီးသားပေးပြီးသားဆိုပေးပြီးသားမပြောင်းလဲဘူး But you are not the same towards God. ဘာဖြစ်လို့ဆိုလူကပဲနော်မပြောင်းလဲပြောင်းလဲနေတာလေခဏနေယုံလိုက်ခဏနေမယုံလိုက်ဖြစ်နေတာဖြစ်တယ် I just want to be very clear. ဒါကြောင့် And this is very important that you understand that. ဒါကြောင့်ဒီအရာကိုသင်တို့နော်တကယ်ကိုအရေးထားဂရုစိုက်ပြီးတော့လှုပ်ဆောင်ပါနားထောင်ပါ It is never, ever God who put sickness on you. ဖခင်သခင်ကနော်ကျမတို့နေမကောင်းဖြစ်ပြီဆိုလေဖခင်ကပေးတယ်လို့လုံးဝဘယ်တော့မှမထင်ပါနဲ့အဲ့ဒါလုံးဝမဟုတ်ဘူး There is an enemy out there and we need to fight him and Jesus died that we may be able, all of us, each have one victory. of us, to have victory over Satan. ဒါကြောင့်ဆိုအဲ့ဆိုရင်ကျမတို့ကဖခင်ကယောဂမပေးဘူးဖျားနာခြင်းတွေမပေးဘူးဆိုဘာကြောင့်ဖြစ်တာလဲဘာကြောင့်လဲဆိုတော့ယေရှုခရစ်အပြင်ခရစ်တော်ခံရတဲ့ချာအပြင်ကျမတို့ကကျမ်းမာတယ်လို့နှုတ်ကပတ်တော်ထဲမှာဖော်ပြပြီးအဲ့ဒီဟာကိုရက်တည်ပြီးတော့မှထိုကျမ်းမာမကျမ်းမာတဲ့ဖျားနာခြင်းဖြစ်စေတဲ့ကျွန်ုပ်တို့ရဲ့ရန်သူစာတန်ကိုကျွန်ုပ်တို့ကိုယ်တိုင်ကတိုက်ထုတ်ဖို့ရဖခင်ကအတွေ့အကြုံပေးတာဖြစ်တယ် Please don't ever say God put on you a sickness because you attribute to God what Satan is doing. That's very dangerous. That's dangerous. ဖခင်သခင်ကထည့်ပေးတယ်ငေါ့ဒီဖျားနာရင်းနဲ့ကြုံတွေ့ခိုင်းနေဆိုပြီးတော့ဘယ်တော့မှစိတ်ထဲမှာနော်နှုတ်ကနေလည်းမပြောပြပါစေနဲ့ Do not glorify the devil by allocating his work to the name of God. Never. ဖခင်နော်စာတန်ကတော့ဖခင်တင်းတို့ဖခင်နာမကိုစော်ကားတယ်ဗောနော်ဖခင်ကိုဟာဖခင်ပေးတာပဲလို့တင်းတို့အတွေ့အထဲမှာအဲ့လိုဝင်နေဆိုရင်အဲ့ဒါနော်စာတန်ကနေထည့်ပေးတယ်တင်းတို့ကိုစာတန်ကပြောခိုင်းတဲ့ဟာစာတန်ရဲ့တစားပလားဖြစ်ဖို့ရတင်းတို့နော်ကိုအတုံးချခံမလုပ်ပါနဲ့ဒါယောဂဝိနာဖခင်ပေးတာမဟုတ်ဘူးယောဂနဲ့ကြုံတွေ့တိုင်းဘာနာမနဲ့လဲခေတကယ်ယေရှုရဲ့နာမအဖြစ်သင်တို့ကိုယ်တိုင်ထပြီးတော့တိုက်လန်တွန်းလှန်ရမှာဖြစ်တယ်အဲ့ဒါကိုဘုရားအတွေ့အကြုံပေးတာဖြစ်တယ် And you know, it's very simple.
ကျွန်တော်နော်ရှင်းလင်းစွာနဲ့သိရမှာဖြစ်တယ်ယူသားစွာနော်ဒါလေးကိုနားလည်ရမှာဖြစ်တယ် There is no special formula. နော်ဖျားသခင်ဖတ်ပါလေထူးထူးဆန်းဆန်းပုံသေးနည်းတွေနော်အသစ်အစမ်းနေဆိုတာမရှိဘူး No special power. တကူအသစ်ဒါတော့အခုနောက်ထပ်ရတဲ့တကူအသစ်မျိုးနော်အဲ့လိုမျိုးတွေလည်းဖျားမှာအသစ်ဆိုတာမရှိဘူး No special gift. ဒါကတော့သူ့ special ဘာနော်ဒီတယောက်တက်ပဲပေးတယ်ဆိုတာလည်းမဟုတ်ဘူး Only one thing. တခုပဲဖျားမှာရှိတယ် Your faith in this book. သင်ရဲ့ယုံကြည်ခြင်းဟာဖျားပြောတဲ့နှုတ်ကပတ်တော်ပေါ်မှာသင်ယုံကြည်ဖို့အဲ့လမ်းတစ်ခုပဲရှိတယ်အသစ်စမ်းနေပေါ်လာတာမရှိဘူးဖျားမှာ And it is as simple as saying, နော်ဒီဥစ္စာကရိုးသားစွာနဲ့ရှိနေပြီးသားနော် Father, လမ်းပဲရှိတယ် your book say I am healed. ဒါကြောင့်ဖျားရဲ့နှုတ်ကပတ်တော်ကနော်ဒီလိုပြောတယ်ဖျားသခင်ကကျမတို့ကိုကျမ်းမာတယ်လို့ပြောထားတယ် I receive it. ဒါကြောင့်ကျွန်တော်ဒီကျမ်းမာတယ်ကိုရောပြောတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်လက်ခံရရှိတယ်လက်ခံနဲ့ယုံတယ် Satan out of here in Jesus' မ name. ယုံကြည်တဲ့နဲ့ဆိုထပ်သွားလို့ယေရှုနာမ၌အဲ့လိုတရားပြောရမှာဖြစ်တယ်အဲ့ဒါကအဲ့ဒီနီလန်တလန်ပဲရှိတယ် Anyone can do it, even a အ child. ကုန်လုံးနော်ဒီမှာရှေ့ယုံကြည်သူအားလုံးထိုကဲ့သို့ပြောဆိုလှုပ်ဆောင်လို့ရတယ်ခလေးလေးတောင်မှပြောလို့ရပါတယ် Every believer ယုံကြည်သူအားလုံး has to lay his hand on the sick ကဲကျမတို့ယုံကြည်သူအားလုံးကဘာလို့ခွင့်ရှိသေးလဲဆိုရင်ခုနလိုပြောထုတ်ခွင့်ရှိတဲ့အပြင်ကိုနေမကောင်းတဲ့သူရှိရင်တောင်မှသင်တို့ရဲ့လက်ကိုတင်ပြီးတော့ဆုတောင်း and believe, သင်ယုံကြည်ပါ and the sick will recover. အဲ့ဒီနေမကောင်းတဲ့သူသင်လက်တင်ပြီးတော့ယေရှုနာမနဲ့ဆုတောင်းပေးတဲ့အခါထိုးသူဟာကျမ်းမာခြင်းကိုပြန်လည်ရရှိမှာဖြစ်တယ်ဒါကိုသင်ယုံပါ Amen. God is good. ဒါကဖခင်သခင်သင်တို့ကိုပေးထားတဲ့အကောင်း If we say God is good, သင်ဟာဖခင်ကောင်းမြတ်တယ်လို့ပြောတယ်ဆိုရင် God is good all the time. ဖခင်သခင်ဟာအချိန်တိုင်းကောင်းမြတ်တယ် He is a loving Father. သူဟာသင်တို့ကိုသိချစ်တဲ့ဖခင်ဖြစ်တယ် How can He give COVID to somebody who asks for bread? နော် COVID-19 ဖခင်သခင်ကဘောနော်သင်တို့ကိုသိချစ်တဲ့ဖခင်ဖြစ်တဲ့အတွက်ကြောင့်သင်တို့ကို COVID-19 ဘာမပေးဘူးပေါ့နော်မပေးချင်ဘူးမပေးဘူး Our Father in heaven give good things. ဖခင်သခင်က COVID-19 ကိုသင်တို့ကိုပေးမှာမဟုတ်ဘူးဘာကြောင့်လဲဖခင်ကကောင်းမြတ်တဲ့အတွက်ကြောင့်သူပေးသမျှအားလုံးဟာသင်တို့ကိုအကောင်းပဲပေးမှာဖြစ်တယ် Does the Bible says that every good things come from the Father? ဒါကြောင့်နှုတ်ကပတ်တော်ထဲမှာပြောတယ်ဘုရားသခင်ဟာကောင်းတဲ့အရာတွေပဲကောင်းကင်ဘုံနဲ့ဆိုင်တဲ့ကောင်းတဲ့အရာပဲသင်ကိုပေးမှာဖြစ်တယ် So if anyone say, God gave me COVID, then we contradict the Bible. Then the Bible doesn't stand anymore. This word of God, not right. Sorry. ဒါဆိုရင်ဘုရားကကျမကို COVID-19 ပေးလိုက်တယ်လို့သင်ဟာပြောတယ်ဆိုရင်ဘာဖြစ်သွားပြီလဲနှုတ်ကပတ်တော်ဘာဖြစ်သွားပြီလဲစန့်ကျင်ရာရောက်သွားပြီနော် Because every good things come from the Father. ဘာကြောင့်လဲဆိုရင်သင်ဟာဘုရားရဲ့သားသမီးဖြစ်တယ်သင်ရဲ့အဖေဟာသင်ကိုကောင်းတဲ့အရာပဲပေးတယ်ဘုရား The Bible doesn't say lot of good things come from the Father and a little bad things also. ဘုရားသခင်ကနော်ဒီလိုမပြောပါဘူးသင်ကိုအကောင်းကောပြီးအစိုးလေးလည်းနည်းနည်းလေးထည့်ပေးတယ်လို့မရေးထားပါဘူးဒီမှာ We are the one that works bad things to come in our lives. ဆရာတို့လည်းနော်အရင်တော့လူတစ်ယောက်ဖြစ်တယ်လူပဲဖြစ်တဲ့အတွက်ကြောင့်အစိုးတွေလောက်ထားတဲ့အရာတွေနော်ဘဝမှာမကောင်းတာတွေအဲ့လိုမျိုးနဲ့ဖြတ်တန်းလာခဲ့တယ်ပေါ့နော်အစိုးတွေလည်းလောက်ခဲ့ပြတဲ့သူတစ်ယောက်ပဲ When we stay away from God, ဘုရားသခင်နဲ့ဝေးသွားတဲ့ခါမှာဘုရားခင်နဲ့မိသားရမရှိတဲ့ခါမှာ when we say, I believe in God, but I have faith in God, but I don't believe. ဒါပေမဲ့ငါမှတော့ဘုရားရှိတယ်ဆိုတာငါယုံပါတယ်ဒါပေမဲ့ကျမတို့တကယ်စစ်မှန်စွာနဲ့ဘုရားကိုကိုးစားယုံကြည်မှုမရှိ So we allow the devil to work in our အဲ့ life. လိုမျိုးဘုရားရှိတယ်ဆိုတာယုံနေငါခရစ်ယာန်မင်းငါဘုရားရှိတယ်ဒါပေမဲ့ကျမတို့တကယ်အတွင်းထဲမှာယုံကြည်ခြင်းမရှိဘူးဆိုရင် So that ဝင် was, လာမလဲစာတန်ဝင်လာမယ် sorry, that was not the teaching of today. အဲ့ဒါတော့နော်ဒီနေ့မသိပါဘူးတဲ့အဲ့ဒီချောင်း You ask for the Holy Spirit to speak, yes, it goes. ဒီနော်ဒီနေ့
ဝိညာဉ်တော်အားဖြင့်ဖွင့်ပြခြင်းရပါစေ But what we are going to speak today is very, very closely related to what we just shared. ဒီနေ့ပြောရမယ့်နှုတ်ကပတ်တော်ကကျွန်တော်တို့နဲ့တကယ်ကိုသက်ဆိုင်တဲ့နှုတ်ကပတ်တော်ဖြစ်ပါတယ် When we were at Bible college, ဆရာတို့နော်ကျမ်းစာကျောင်းတက်တဲ့ခါမှာ college တက်နေတဲ့အချိန်မှာ we had to write many papers, many exams. သူကျမ်းစာကျောင်းသားတွေဆိုတော့စရေးဟိုနော်စာရေးရတယ်နော်စာသူတို့စာတွေဖြေရတယ်ရေးရတယ်အဲ့ဒါတွေရှိတယ်အများကြီးသူတို့ရေးသားရတယ် And many papers were written not because the teacher or the Bible college say, you write about this. Some papers, yes, we have to write about this. အဲ့ခါမှာသူတို့ရဲ့သင်ကြားပြတဲ့ဆရာတွေကပြောပါနော်ကျမ်းစာတွေကအကြောင်းမဟုတ်ဘူးကဲဟိုဗာလဲသူတို့ဆရာတွေကပြောရင်ကဲဒီအကြောင်းရေးဆိုပြောရင်သူတို့ကရေးရတယ် But 50% of the paper, 90% သူတို့ရေးတဲ့စာရွက်တွေမှာ we have to write according to what the Holy Spirit put on our hearts. အဲ့ဒီ90%မှာလေတန်ရှင်သောဝိညာဉ်တော်ကိုသူတို့မေးပြီးမှဝိညာဉ်တော်ပေါ်ပြတဲ့အတိုင်းသူတို့ရေးထားတာဖြစ်တယ် It is free. But you have to listen to the Holy Spirit and search in the Bible. အားကြောင့်မို့သင်တို့ကလည်းနော်နှုတ်ကပတ်တော်ကိုသင်တို့ရှာဖွေတဲ့အခါမှာလည်းအဲ့လိုပဲတန်ရှင်သောဝိညာဉ်တော်အပြင်ဖတ်ပါဝိညာဉ်တော်အပြင်ပဲရှာဖွေပါတဲ့ So one time the Holy Spirit says like this. တန်ရှင်သောဝိညာဉ်တော်တစ်ချိန်မှာပေါ့နော်သူတို့အဲ့လိုမျိုးရေးတဲ့အခါမှာဝိညာဉ်တော်ကတစ်ခါတော့သူတို့စကားပြောခဲ့တယ် A praying man won't sin, will not sin, and a sinning man will not pray. အဲ့မှာဝိညာဉ်တော်ကပြောလဲဆိုတော့ဘောနော်ဆုတောင်းတဲ့သူဟာလေသူနော်ဝိညာဉ်တော်ကသူတို့စကားပြောတယ်ဆုတောင်းတဲ့သူကလေအပြစ်ကိုလုံးမှာမဟုတ်ဘူးလေဒါပေမဲ့အပြစ်ကိုလုံးတဲ့သူကတော့ဘယ်လိုလူမျိုးဖြစ်မလဲဆုမတောင်းတဲ့လူကတော့အပြစ်ကိုလုံးမယ်ဆိုပြီးတော့ဝိညာဉ်တော်ကသူ A praying woman ဆုတောင်းနေတဲ့အမျိုးသမီးဟာ will not sin, အပြစ်လုံးမှာမဟုတ်ဘူး and a sinning woman အပြစ်လုံးနေတဲ့အမျိုးသမီးဟာလေ will not pray. ဆုတောင်းမှာမဟုတ်ဘူးဒါသိချတယ် A praying man won't sin because he spends his life in prayer and have no time to sin. ဒါကြောင့်ဆုတောင်းတဲ့လူဟာသူ့ရဲ့အတ္တတာဟာဆုတောင်းခြင်းနဲ့ပဲသူနှလုံးသားကနှစ်မြုပ်ထားတဲ့အတွက်ကြောင့်သူ့မှာအပြစ်လုံးမဲ့အချိန်ရှိမလားမရှိတော့ဘူး He spent his life praising and thanking God for what Jesus has done for him. သူကသူ့ရဲ့ဘဝမှာဆုတောင်းတဲ့အခါမှာသူဆုတောင်းတာဘာအတွက်ဆုတောင်းလဲဆိုရင်ဖခင်သခင်ကိုသူကျေးဇူးတော်ချီးမွမ်းနေတယ်ဆုတောင်းနေချီးမွမ်းတာပေါ့နော်သခင်ယေရှုကျမကိုဘယ်လိုလုပ်ပြီးတော့ကယ်တင်ခဲ့လဲယေရှုကားတိုင်းမှာခံရတဲ့ဒဏ်ချက်တွေကြောင့်လွတ်မြောက်တယ်ယေရှုအသွေးကြောင့်တန်ရှင်းတဲ့သူဖြစ်ရတယ်အဲ့ဒါတွေကိုသူကျေးဇူးတင်ပြီးတော့ဆုတောင်းနေတဲ့သူဖြစ်တယ် A praying man will not sin because his heart is turned toward God. အဲ့လို तू ကဆုတောင်းခြင်းလုပ်နေတဲ့လူဟာသူ့ရဲ့နှလုံးသားဘယ်ကိုဥတည်နေလဲဖယားသခင်ရှိမှာပဲ तू ဟာမျက်မှောက်တော်ရှိမှာပဲဖယားကိုပဲ तू ဟာဆွဲလန်းနေတဲ့သူတစ်ယောက်ဖြစ်တယ် And his heart will not run away from God. အဲ့လိုမျိုးဆုတောင်းတဲ့သူရဲ့နှလုံးသားဟာဖယားသခင်နဲ့အဝေးမှာမရှိဘူးဖယားသခင်နဲ့မှထွက်သွားခြင်းမရှိဘူး Now we have to talk about the sinner. ဒါကြောင့်ဆုတောင်းတဲ့သူအကြောင်းအခုပြောပြီးပြီနောက်ထပ်ဆုမတောင်းနဲ့နော်ဆုမတောင်းနဲ့အပြစ်သားအကြောင်းပြောပြမယ်ပေါ့နော်အပြစ်သားအကြောင်းပြောမယ် When we say a sinner will not pray, we have to define who are the sinners. Who are the sinners? အဲ့ဆိုရင်အခုဒီနေ့အပြစ်သားအကြောင်းပြောတဲ့အခါမှာအဲ့ဒီအပြစ်သားဟာဘယ်လိုမျိုးလူဟာအပြစ်သားဖြစ်လဲဆိုတာကိုကျမတို့ထင်ထင်ရှားရှာဖွေကြည့်ရအောင် Of course, a sinner is an unbeliever. ဖြစ်နိုင်ခြင်းအများဆုံးကတော့အပြစ်သားဆိုတာကျမတို့ယုံကြည်သူတွေသိပြီးသားเนาะအပြစ်သားဆိုရင်ဘာလို့လဲခရစ်တော်ကိုလက်မခံသေးတဲ့သူမယုံကြည်သေးတဲ့သူဟာအပြစ်သားပဲ If someone doesn't believe in Jesus Christ, then he is a sinner. အဲ့ဒီလိုမျိုးခရစ်တော်ကိုယုံကြည်လက်ခံခြင်းမရှိတဲ့သူကတော့ရိုးရှင်းစွာနဲ့နှုတ်ကပတ်တော်ကပြောတယ်အပြစ်သားဖြစ်တယ် Because he does not know the love of God. ဘာကြောင့်လဲဆိုတော့သူ့ကိုချစ်တဲ့ဖခင်သခင်ကိုလည်းဒီအပြစ်သားဟာမသိဘူး And sin tastes always good, like good food.
နော် तू ဟာဖခင်ကိုမသိဘူးမသိတဲ့အပြင်ကို तू ဟာအပြစ်ကိုလုပ်နေတဲ့ခါမှာလည်းတိတ်ကိုအရသာရှိတယ် If you are a sinner, if somebody is a sinner, he can enjoy sinning. ဘာလို့လဲဆိုတော့ तू ဒီအပြစ်ထဲမှာပဲပျော်မွေ့နေရတာဖြစ်တယ်အပျော်မွေ့နေတဲ့လူဖြစ်တယ် It's like if you enjoy food, then you might never stop eating. Same for sinners. နော်ဥမာပေါ့ကိုကြိုက်တဲ့အစားအစာကိုသင်စားတဲ့ခါမှာဘာဖြစ်လဲအမလီကောင်းလိုက်တာဒီမှာနော်ကျမတို့မြန်မာပြည်သားဆိုမြန်မာအစားအစာနဲ့ဝေးသွားပြီအဲ့မြန်မာအစားအစာကိုကြိုက်တဲ့အစားအစာချင်းအစားအစာဖြစ်ဖြစ်အဲ့ဒါကိုစားတဲ့ခါမှာကျမတို့ရဲ့စိတ်နှလုံးခန္ဓာတအားပျော်ရွှင်ဝမ်းမြောက်တယ်အဲ့လိုပဲအပြစ်သားဟာလည်း तू အပြစ်ကိုလုံနေတဲ့ခါမှာသူ့ကိုယ် तू အပြစ်သားမှန်းလည်းမသိဘူးအဲ့ဒါကိုပဲ तू တအားပျော်မွေ့နေတာဖြစ်တယ် But an unbeliever will know in his heart that he is sinning. အပြစ်သားရဲ့နှလုံးသားကသူ့ကိုယ်သူအပြစ်လုပ်နေတယ်ဆိုတာလည်း तू မသိဘူး Because God has given a conscience to all men. ဒါမဲ့နော်ဖျားသခင်ကနော်ကျမတို့လူအားလုံးကိုဖန်ဆင်းကလေးကအတွင်းထဲမှာမိမိကိုယ်မိမိသိတဲ့စိတ်ဘယ်သူမှလာတင်စရာမလိုကိုသိရင်ဒါမှမကောင်းဘူးဒါကောင်းဒါမလုပ်သင့်ဘူးဆိုတဲ့အတွင်းထဲကနေအော်တိုဖော်ပြတဲ့အကျမ်းစာလိုကြအော်တပစိတ်ပေါ့နော်အားလုံးကိုဖျားသခင်ကထည့်ပေးတယ်ယုံကြည်သူရောမယုံကြည်သူရောလူသားအားလုံးဖန်ဆင်းကလေးဖျားခင်ကအော်တပစိတ်ကိုထည့်ပေးတာဖြစ်တယ် There is always hope for conviction. အဲ့ဒါကြောင့်မလို့လူတယောက်ဟာသူ့မှာယုံကြည်ချက်ရှိတယ်ခိုင်မြဲတဲ့ယုံကြည်ချက်တွေရှိမယ် And unless the person is really possessed by the devil. အဲ့ဒီလူဟာနော်စာတန်ရဲ့ချုပ်ကင်ခြင်းကိုခံရတဲ့လူတယောက်မှလည်းနော်သူ့မှာလည်းယုံကြည်တဲ့မျှော်လင့်ချက်တွေရှိတယ်သူတို့ရဲ့တယောက်ချင်းစီမှာပန်းတိုင်ရှိကြပါတော့ကိုယုံကြည်ရာကိုရှိကြတယ် And his conscience is closed. နော်သူတို့ဟာကိုယ့်ရဲ့ယုံကြည်ချက်ဆွဲကင်ချက်နဲ့ပဲရှောက်လန်းတယ်။ဘာကြောင့်လဲဆိုတော့သူတို့ရဲ့အော်တပဟာနော်စာတန်ကသူတို့ကိုပိုင်ထားတဲ့အတွက်ကြောင့်သူတို့အော်တပမှာပေါ်ပြခြင်းမရှိဘူးစာတန်ကပိတ်ထားတာဖြစ်တယ်။ A sinner can also be a backslider, a believer that is backsliding. ဒါကြောင့်နောက်ထပ်တစ်မျိုးအပြစ်သားကခုနကအပြစ်သားကတော့စာတန်ပိုင်ထားတဲ့အတွက်ကြောင့်သူ့ရဲ့အော်တပကပိတ်နေတယ်နော်။အဲ့ဒါအခုနောက်တစ်မျိုးအပြစ်သားကတော့နော်ယုံကြည်သူဒါပေမဲ့သူဟာအပြစ်ကိုပြန်လုံနေတဲ့လဲပြယုံကြည်ခြင်းပြတ်နေတဲ့နော်ယုံကြည်ခြင်းတင်မောပြတ်နေတဲ့သူအကြောင်းကိုခုလေ့လာမယ် And he feels that he cannot talk anymore to a perfect God. သူဟာနော်သူကိုယ်သူပေါ့နော်သူကိုယ်သူဖျားသခင်ပြေဝဆောင်နေတဲ့ဖျားသခင်နဲ့သူဟာဘာလဲသူအပြစ်လုပ်တဲ့အတွက်ကြောင့်ဟောနော်ဒီဖျားနဲ့သူမထိုက်တန်တော့ပါဘူးဆိုပြီးသူကိုယ်သူဆုံးဖြတ်တဲ့လူဖြစ်တယ် As soon as a Christian starts to sin, he creates a gap between him and God. သင်ဟာယုံကြည်သူဖြစ်ပြီးတော့မှအပြစ်မလုပ်ရဘူးဒါဖျားမကြိုက်ဘူးတိနဲ့သင်ဟာကြိုက်ပြီးတော့မှလှုပ်လိုက်တယ်ဆိုရင်ဘာဖြစ်လာမလဲဆိုရင်ဖျားသခင်နဲ့သင်ရဲ့အကြားမှာဟသွားလိမ့်မယ်အဲ့ဒီဟသွားခြင်းဟာနော်ကွာဟခြင်းဖြစ်သွားလိမ့်မယ် James 4:8 tells us, "Come close to God, and God will come close to you." ဒါကြောင့်မလို့ကျမတို့ရဲ့ဒီယုံကြည်သူဟာအပြစ်ကိုလုံမိတဲ့သူတွေအတွက်ဂျေနော်ယာကုပ်အခန်းကြီးလေးအငယ်8မှာဗာပြောလဲသင်ဖျားထံချိန်ကပ်လာမယ်ဆိုရင်ဖျားကမင်းရှိကိုပြန်လာမယ် So we are the one deciding the distance between us and God. We are the one deciding putting the switch on or off. ဒါကြောင့်လို့ယာကုပ်လေးရှိကိုသင်ဖတ်တဲ့ခါမှာပေါ့နော်သင်ဟာဘုရားသခင်တည်းမှာတိုးဝင်ရင်ဘုရားကသင်ထံပြန်ချင်းကပ်လာမယ်ဆိုတော့ဒါကြောင့်မလို့ကျမတို့ကကိုယ့်ဟာကိုယ်ပဲဆုံးဖြတ်နေတဲ့သူဖြစ်တယ်သင်ဟာသင်ကပဲအရေးကြီးဆုံးသင်ကဘုရားသခင်မှာတိုးဝင်မလားနော်မတိုးဝင်မဲနဲ့ငကိုတိုင်းနေမလားခုနမီးခလုတ်လို့သင်ကိုယ်တိုင်ပိတ်မလားပိတ်ထားတာကိုသင်ကိုယ်တိုင်တိနဲ့မဖွင့်မဲနဲ့ဒီတိုင်းနေမလားသင်ပဲဆုံးဖြတ်တဲ့လူဖြစ်တယ် And if we leave this gap open and we turn the switch off, we will not hear God anymore
and we will not speak to him anymore. တကယ်လို့သင်ဟာဘုရားသခင်နဲ့အဲ့လိုဝေးကွာနေတာအတိုင်းဒီတိုင်းဆက်နေမယ်ဆိုရင်သင်ဟာဘယ်တော့မှသင်ရဲ့ဘုရားသခင်နဲ့ချိတ်ဆက်မှုမရှိတော့ဘူးသင်ရဲ့အဖနဲ့သင်ဟာဝေးကွာတဲ့အတွက်ကြောင့်သင်ဟာထပ်ပြီးတော့ဘုရားရဲ့အတန်ကိုလည်းကြားမှာမဟုတ်မကြားရတဲ့အတွက်သင်ဟာလည်းဘုရားကိုစကားမပြောတော့ဘူး So အဲ့လိုဖြစ်သွားတယ် let us review those three positions. ဒါကြောင့်မလို့ဒီနေ့အခြေအနေ၃ခုကိုလေ့လာကြရအောင် What Isabel mentioned from James 4:8 is very important. ဒါကြောင့်ဒီနေ့ဆရာမပြောသွားတဲ့ယာကုပ်အခန်းကြီး၄ရှစ်ကကျမတို့အတွက်အလွန်အရေးကြီးတဲ့ကျမ်းပိုက်ဖြစ်တယ် God is not going away from us. ဘုရားကကျမတို့နဲ့အဝေးကြီးမှာနေတယ်လို့မထင်ပါနဲ့ We are the one going away from God. ကျမတို့ကိုယ်တိုင်ကပဲကျမတို့ကိုယ်တိုင်ကပဲဖယားနဲ့ဝေးအောင်လုပ်နေတဲ့သူဖြစ်တယ်နေနေတဲ့သူဖြစ်တယ် If we come close to God, He will come close to us. ဒိန်လေးယာကုပ်၄ရှစ်မှာသင်ဟာဖယားကိုပြန်ပြီးတိုးဝင်လာမယ်ဆိုရင်ဘာလုပ်မလဲဖယားကသိရှိပြလုပ်လာမယ်ပြန်ချင်းကပ်လာမှာဖြစ်တယ် Our heart conditions towards God is the one that set the distance of the relationship. ဒါကြောင့်သင်ရဲ့နှလုံးသားကပဲအဓိကဖြစ်တယ်သင်ဖယားရှိမှတိုးဝင်တယ်ဖယားနဲ့သင်ဟာပြန်ချင်းကပ်မှာဖြစ်တယ်သင်ရဲ့နှလုံးသားကိုသင်ပြင်ဆင်ရမှာဖြစ်တယ် So let us see the unbeliever sinner. ဒီနေ့ကြည့်ရအောင်နော်မယုံကြည်သူမယုံကြည်သေးတဲ့ဖခင်ကိုမယုံကြည်တဲ့အပြစ်သားအကြောင်းကိုပထမဆုံးကျွန်တော်တို့လေ့လာမယ်၃ချက်လေ့လာတဲ့မှာပထမဆုံးနော်မယုံကြည်သူမယုံကြည်တဲ့အပြစ်သားပေါ့နော် He's lost, he does not know God, and he does not know why, what, and how, and to whom to pray. ဒီလူဟာဖခင်ကိုမသိဘူးအပြစ်သားဆိုတာဖခင်ကိုမသိတဲ့အတွက်ကြောင့်ဆရာရေးစာနေတယ်ဖခင်နော်အပြစ်သားဟာဖခင်ကိုမသိဘူးမသိတဲ့အတွက်ကြောင့်ကဲအပြစ်ရှိတဲ့သူဟာအပြစ်သားတယောက်ကဖခင်ကိုမသိတဲ့အတွက်သူဖခင်ကိုဆုတောင်းမလားမဆုတောင်းဘာကြောင့်ဆုတောင်းမယ်လဲသူမသိဘူးဆုတောင်းမှပြောလဲသူမသိဘူးနော်ဒါကအပြစ်သားရဲ့လက္ခဏာတွေဖြစ်တယ် He's living in the world, everybody is sinning, he is sinning, he belongs to the world. ဘာကြောင့်လဲဆိုတော့သူဟာဒီကဘာကြီးထဲမှာနေနေတဲ့တယောက်ဖြစ်တယ်ကဘာကြီးထဲမှာသူနဲ့ကကိုမေးပတ်ဝန်းကျင်ကြည့်တဲ့အခါမှာသူများကချဲထုံးရင်ကိုထိုးမှာပဲနော်သူများကဒီလိုဝင့်ရင်ကိုဝင့်မှာပဲသူများကဒါကိုင်ငါလည်းကိုင်မှာပဲဆိုခေရည်စီကြောင်းတိုင်းသူကနေတဲ့သူတယောက်ဖြစ်တယ်ဘာလို့ဆိုသူဖခင်ကိုမသိဘူးအသက်ရှင်တဲ့ဖခင်သခင်ကိုမသိတဲ့အတွက်ကြောင့်ဖြစ်တယ် Some believe there is no God out there, so anyway, sin does not matter. And others believe that if there is a God, he will understand. အဲ့ဒါကြောင့်မို့သူဟာကိုယ့်ပတ်ဝန်းကျင်မှာလူတိုင်းကဒီလိုမျိုးလုပ်နေတဲ့အတွက်သူကလည်းလုပ်တဲ့အတွက်ကြောင့်အပြစ်ကဒါအပြစ်ကြီးဖြစ်တယ်ဖခင်မကြိုက်ဘူးဆိုတာလေသူ့ကိုဖော်ပြမဲ့လို့မရှိဘူးအေးဆေးပဲလူတိုင်းကဒါလုပ်နေတဲ့အတွက်ငါတို့လည်းလုပ်တယ်နော်တကယ်လို့နောက်ပြသူ့ထဲမှာလည်းတစ်ခုရှိပဲတကယ်လို့မကောင်းဘူးဆိုရင်ဖခင်ကတော့ငါတို့ကိုကယ်ထုတ်မှာပဲဆိုပြီးတော့သူ့ရဲ့စိတ်နှလုံးသားထဲမှာအဲ့လိုမျိုးထင်တဲ့လူရှိတယ်အဲ့လိုမျိုးအပြစ်သားမျိုးရှိတယ် But the truth is, God does not reject the sinner, and actually, he sent Jesus to die for the sinner. ခုနလေးပေါ့နော်သူဟာအပြစ်ကိုအပြစ်မှန်မသိပဲနဲ့လောကဆန်စွာခိယေစီကြောင်းတိုင်းနေမယ်မကောင်းမှရှိနေအော်အခုလိုကိုဝေးဖြစ်တာဟိုဖယားကတော့ကဲမှာပဲလေအဲ့လိုမျိုးပဲသူထင်တယ်ပေါ့နော်ဒါပေမဲ့လေတကယ်ပဲဖယားကယ်တဲ့ဖယားရှိပါတယ်အဲ့ဒီဖယားကကျမတို့ယုံကြည်တဲ့ဖယားတခင်ဟာသူကိုယ်တိုင်ကျွန်တော်တို့အပြစ်သားတွေသူ့ကိုဘလို့မှမသိတဲ့အပြစ်သားတွေကိုကယ်တင်ဖို့ရန်အတွက်နော်သားတော်ယေရှုခရစ်ကိုဒီလောကကိုဆေလွတ်ပြီးတော့လက်ဝါးကမှအသေးခံပြီးတော့ကယ်တင်ခြင်းမှုကိုပြုခဲ့ပြီးပြီဖြစ်တယ် So let us read together Luke 5, verse 31, 32. လူကာအခန်းကြီး9အခန်းငယ်လူကာအခန်းကြီး9ငယ်31 32ကိုဖတ်ရအောင်ရပြီလားဆရာဟုတ်ပြီဖတ်မယ်နော်ယေရှုကလည်းကျမ်းမာသောသူတို့သည်စေတမားကိုအလိုမရှိကြနာသောသူတို့သာလေအလိုရှိကြ၏ဖြောင့်မတ်သောသူတို့သည်နောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်သို့သောသူတို့ကိုခေါ်ခြင်းကငါလာသည်ဟုမိန့်တော်မူ၏ Amen. So Jesus himself declared that he came for the sinner, that they may be loved, they may repent, and they may be saved. ဟုတ်ပြီဒီလူကာခန်းကြီး9 31 32မှာသခင်ယေရှုကိုယ်တိုင်က
နော်အတိတ်အလေးပြောထားတယ်သူ့ကိုယ်သူပြောထားတယ်သူဟာကောင်းကင်ကဖယားသခင်ကသူ့ကိုဒီလောကကိုဆေလွတ်တယ်ဘယ်အတွက်လဲအပြစ်ရှိတဲ့လူသားအားလုံးအတွက်လာတာဖြစ်တယ်အဲ့ဒီလူတွေဟာဖယားရဲ့ချစ်ချင်းမြတ်တာကိုခံစားပြီးတော့မှသူတို့ဟာနောင်တရပြီးတော့မှကယ်တင်ခြင်းရဖို့ရန်သခင်ရှုကလာရောက်တာဖြစ်တယ်လို့လူကာ9:31-32မှာဖော်ပြထားပါတယ် And let us read now Romans 10, verse 13. ယောမ10အငယ်73ကိုဖတ်ရအောင်ယောမ10အငယ်73အကြောင်းမူကားထာဝရဘုရားကိုပထနာပြုသူရှိသမျှတို့သည်ဘာလို့ရမလဲကယ်တင်ခြင်းကိုရောက်မယ်အာမင် So the first step toward the Father is to call upon His name, and the sinner will be saved. ဒါကြောင့်မလို့သင်ဟာအပြစ်သားတစ်ယောက်ဖြစ်တယ်လို့သင်ဟာသိတဲ့အခါမှာဒီယောမ9နော်ယောမအထဲမှာဗာပြောတယ်ယောမ10ထဲမှာပထမဆုံးသင်ရဲ့ခြေလမ်းလောက်ရမှာကဖခင်ရဲ့နာမကိုခေါ်ပါလေနော်ခေါ်တဲ့သူဟာဘာလို့ရမလဲကယ်တင်ခြင်းခံရမယ် The Bible says that the Father will not hear a sinner speaking or prayer, but He will always hear when a sinner call upon His name. အပြစ်သားဖခင်ကိုခေါ်ရင်ဖခင်ကကြားမှာမဟုတ်ဘူး။ဘာကြောင့်လဲသင်ဟာအပြစ်ရှိတယ်လို့စာတန်ကအကြံဉာဏ်လာပေးမယ်။ဒါပေမဲ့ဖခင်ကအခုဒီနေ့ဗာပြောလဲယောမ10မှာဖခင်သခင်ရဲ့နာမကိုခေါ်ပါတဲ့။ခေါ်တဲ့လူတိုင်းဟာကယ်တင်ခြင်းခံရမယ်လို့ဒီနေ့အတိအလင်းဖခင်ဘက်ကပြောထားတယ်။စာတန်ကတော့တင့်ကိုတော်တော်လေးလာပြောမယ်။မင်းအပြစ်သားဖြစ်တယ်။ဘာဖခင်ကိုခေါ်လို့ရမှာလဲဆိုပြီးတော့နော်သူဟာအဲ့လိုမျိုးဖြတ်စည်းမှာဖြစ်တယ်။ဒါပေမဲ့သင်တို့ဘက်ကဖခင်ကိုခေါ်ပါ။ခေါ်တဲ့အခါမှာသင်ရဲ့အမှုရာအားလုံးကနေကယ်တင်ခြင်းခံရမယ် So after it was defined what is the status of an unbeliever, we have to speak about the backsliding believer. ကဲနောက်ထပ်တစ်ဆင့်ပေါ့နော်ပထမတစ်ဆင့်ကတော့ကျွန်တော်တို့အပြစ်သားအကြောင်းကိုတွေ့လေ့လာပြီးပြီเนาะခုနဟာဒါကြောင့်သင်ဟာအပြစ်ရှိရဆိုရင်နော်ဘုရားဘက်ကမပြောင်းလဲဘူးတည့်ရဲ့ခြေလမ်းပထမဆုံးလမ်းရမယ်ဘုရားကိုခေါ်မယ်နောက်ထပ်တစ်ဆင့်နောက်တစ်ယောက်ပေါ့နော်နောက်ထပ်ပုဂ္ဂိုလ်တစ်ပါးတစ်ခုကိုကြည့်ရတဲ့အခါမှာယုံကြည်ခြင်းပြတ်တဲ့သူကျမ်းစာထဲမှာတော့ယုံကြည်ခြင်းသင်္ဘောပြတ်တယ်ပေါ့နော်ယုံကြည်သူဖြစ်ပြီးတော့မှနောက်လဲကြတဲ့သူပေါ့နော် Too many believers are backsliding. ယုံကြည်သူတော်များများဟာသူတို့ဟာသခင်ယေရှုကိုကယ်တင်ပါရှင်ဖြစ်ယုံကြည်လက်ခံပြီးနောက်ပိုင်းမှာသူတို့အသက်တာဟာပြန်ပြီးတော့ရိမ့်ညိုင်သွားတယ်နောက်ဆုတ်သွားကြတယ် The backsliding believer is mentioned many times in the Bible. အဲ့ဒါနော်ယုံကြည်သူတွေဖြစ်လာပြီးတော့နောက်ပိုင်းမှာသူဟာနော်ယုံကြည်ခြင်းသင်္ဘောပြတ်တယ်နော်ယုံကြည်ခြင်းမရှိတော့ဘူးအဲ့ဒါတွေကိုကျမတို့အပြင်မှာမပြောနဲ့ပေါ့နော်တမန်ကျမ်းစာထဲမှာတောင်မှမှတ်တမ်းတင်ထားတယ်တေးချာကိုအရေးတကြီးနဲ့ရေးပြီးတော့တတိပေးထားတာရှိပါတယ် The word of God give warnings to the backsliding believers. ဒါကြောင့်မလို့အဲ့လိုမျိုးယုံကြည်ခြင်းတိမ်လဲတဲ့သူတွေအတွက်ကျမ်းစာထဲမှာတတိပေးဆုံးမတားမြစ်ထားတာရှိပါတယ် Because he has turned away from God. ဘာကြောင့်လဲဆိုတော့သူဟာဖခင်သခင်နဲ့အဝေးမှာရောက်ရှိသွားပြီဖြစ်တယ်အဲ့ဒီမှာသူဟာရက်တည်နေလို့ဖြစ်တယ် So we're not going to read Romans 10 verse 9 and 10. But in Romans 10 verse 9 and 10, a born-again Christian is not a sinner anymore because as soon as he believed and accepted Christ as his Lord and Savior, he is saved and made righteous. ဒါကြောင့်မလို့နော်ခရစ်တော်ကိုယုံကြည်လက်ခံပြီးပြီဆိုရင်သင်ဟာဘယ်တော့မှအပြစ်သားဘဝကိုပြန်မရောက်တော့ဘူးအဲ့ဒါတော့သင်တို့ယုံပါခရစ်တော်ကိုယုံကြည်လက်ခံတဲ့သင်တို့ဟာဘယ်တော့မှအပြစ်လုပ်ပေမဲ့လည်းသင်တို့အပြစ်သားဘဝကိုပြန်မရောက်တော့ဘူး။ဘာကြောင့်လဲယေရှုခရစ်တော်အားဖြင့်သင်တို့ဟာဖြောင့်မတ်တော်သူဖြစ်တယ်။ယေရှုကိုလည်းဖြောင့်မတ်တော်သခင်ယေရှုကိုသင်တို့ဟာလက်ခံရရှိထားတာဖြစ်တယ်။နော်ဒါကြောင့်သင်တို့ဟာနော်ဒီယုံကြည်သူဖြစ်လာပြီဆိုရင်သင်တို့ဟာအပြစ်လုပ်မိရင်တော့မှအပြစ်သားဘဝရောက်သွားပြီလို့မထင်ပါနဲ့ Righteousness and sin cannot be together in one person. Righteousness and sin. ဒါကြောင့်မလို့နော်သင်ဟာခရစ်တော်ကိုယုံကြည်လက်ခံတဲ့အခါမှာယေရှုအဖြစ်ကယ်တင်ခြင်းခံရတယ်ဖခင်သားဖြစ်တယ်ဖခင်သားဖြစ်တဲ့အခါမှာဘုရားသခင်ကယေရှုခရစ်အဖြစ်သင်ကိုဖြောင့်မတ်တဲ့သူလို့ခေါ်တယ်အေးဖြောင့်မတ်တဲ့သူဖြစ်တရားဖြစ်လာတဲ့အခါမှာသင်သတိထားပါ
ဖြောင့်မတ်တဲ့သင်ဟာအပြစ်နဲ့အမြဲတမ်းရှင်တွဲပြီးတော့အသက်ရှင်လို့မရဘူး When a man repents and profess with his mouth that Jesus is his Lord and Savior, and he baptized, he is saved, he is a born-again Christian. အဲ့ဒီယုံကြည်သူဟာခရစ်တော်ကိုမိမိအသက်ခေခဲ့တဲ့မှာရှိယေရှုငါ့ကိုအစာအသေးခံပေးတယ်ယေရှုငါအစာနော်ဗါလဲယေရှုခရစ်ကငါ့ကိုထာဝရအသက်ပေးတယ်လို့သူကယုံတယ်ပြီးတဲ့အခါမှာသူကရေထဲမှာလည်းနှစ်ချင်းခံတယ်နော်အဲ့ဒါပြီးတော့ဖခင်သားဖြစ်သူဟာအသက်ရှင်တယ် with a clean conscience. အဲ့ဒီခါမှာသူ့ရဲ့အဲ့လိုမျိုးခရစ်တော်ကိုသင်တို့ကယုံကြည်လက်ခံပြီးတော့ယဉ်ကျေးခြင်းမင်္ဂလာခံတယ်အခုလိုပေါ့နော်ခရစ်အသက်တာဖြစ်အသက်ရှင်တဲ့ခါမှာသင်ရဲ့အတွင်းအော်တပါစိတ်ဟာကြည်လင်နေတယ်တန့်ရှင်းနေတယ် A born-again Christian is not a sinner. အဲ့ဒါကြောင့်မို့သင်ဟာအပြစ်သားဘယ်တော့မှမဖြစ်တော့ဘူးဟုတ်လည်းမဟုတ်တော့ And I want to be very clear about born-again Christian. ဒါကြောင့်မလို့နော်ဒုတိယမွေးခြင်းခံပြီးတဲ့ယုံကြည်သူသင်တို့ကိုဆရာကသတိပေးခြင်းတယ် It's not a special medal or gift to specific Christian. To be born again, you only need to repent, to profess that Jesus is your Lord. And maybe if you can, you baptize, but then you will be a born-again Christian. When you repent before God, you will receive your new spirit. You will be born again. It's not a special status of some Christian to be born again. ဒါကြောင့်သင်ဟာခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့ခဏအောင်ကလို့နော်သခင်ယေရှုဖျားခဲ့တယ်ဆိုတော့သင်ဟာသိတဲ့အခါမှာသင်ရဲ့အဖြစ်ကိုသင်မြင်ပြီးတော့နောင်တရပြီးတော့မှနော်ဖျားထံမှာပြန်တိုးဝင်ပြီးတော့ခရစ်တော်ကိုလက်ခံမယ်နော်ယေနေချင်းမင်္ဂလာခံမယ်ပြီးတဲ့အခါမှာနော်သင်ရဲ့အသက်တာဟာဝိညာဉ်တော်အားဖြင့်အသက်မွေးဖွားလာတဲ့သူတစ်ယောက်ဖြစ်တယ်အဲ့ဒါသင်ရဲ့အတွင်းထဲမှာနော်ဖျားလှုပ်ဆောင်ပေးတဲ့အတိုင်းသင်ဟာအသက်ရှင်ရမှာဖြစ်တယ်အဲ့ခါမှာတခြားနော်သင်ဟာဘောနော်ယုံကြည်သူတွေအားလုံးထဲမှာမှသင်တစ်ယောက်တည်း special ဖြစ်နောက်ထပ်တစ်စစ်မဟာငါတိတိုင်ပဲဆိုပြီးကိုအထင်မကြီးနဲ့ပေါ့နော်ကိုအထင်မကြီးရအောင် So, a Christian is not a sinner. That does not mean that a Christian will not sin. Be careful. ဒါကြောင့်နော်သင်တို့ဟာခရစ်တော်ကိုယုံကြည်လက်ခံတဲ့အတွက်ကြောင့်အပြစ်သားဘဝကလွတ်မြောက်ပြီဖခင်သားသမီးဖြစ်ပြီဒါပေမဲ့သင်တို့သတိထားရမယ်ဒါလည်းအပြစ်လောက်တတ်သေးလားလောက်တတ်တယ်လုံနိုင်လားလုံနိုင်သေးတယ် A Christian may sin, will sin, but it has to repent immediately. ဒါကြောင့်မလို့သင်တို့ဟာနော်ကိုဟာငါခရစ်တော်လက်ခံပြီးပြီအရင်နှစ်ချင်းမင်္ဂလာလက်ခံပြီးပြီနော်အခုလိုပုံမှန်ဘုရားကျောင်းလက်တက်တယ်ဘုရားသားသမီးဖြစ်တယ်ငါတော့အပြစ်ထပ်မလုပ်တော့ဘူးဆိုပြီးအတိကိုသူ special မထင်ပါနဲ့တစ်ချိန်မှာအပြစ်ကိုသင်တို့လုံပြီးလိမ့်မယ်အဲ့ဒီခါကျရင်လေကိုနော်ဘုရားနဲ့ဝေးသွားပြီဟာသွားပါပြီဆိုပြီးတော့လေစိတ်မပြတ်နဲ့အဲ့လိုဖြစ်တာနဲ့သင်ဟာချက်ချင်းပဲဘာလို့ရမလဲဘုရားထံမှာတိုးဝင်ချစ်ကပ်ပြီးနောင်တရပါ If my wife says something bad about me, which she never. Okay. ဆရာကမှာဟောနော်ဥပမာပြောနော်ဥပမာတစ်ခုဟာဆရာကနော်ဆရာရဲ့မကောင်းကြောင်းကိုပြောမိတယ်ပေါ့ And I get upset. အဲ့ခါမှာဆရာကဟာကြားတဲ့ခါမှာစိတ်ပြတ်သွားတယ်။အော်ငါမိမငါအဲ့လိုပြောတယ်ပါလားဆိုပြီးတော့ And upset. အဲ့နဲ့ပဲစိတ်ပြတ်ပြီးတော့ And upset. စိတ်ပြတ်ပြီးတော့ပဲတနေ့ပြီးတနေ့ပဲနေသွားတယ်စိတ်ပြတ်ပြီးတော့နေသွားတယ်စိတ်ကြသွားတယ် I am staying in sin. အဲ့လိုမျိုးသင်ဟာအပြစ်ငါမိမအဲ့လိုမျိုးငါ့ကိုပြောတဲ့အတွက်ပေါ့နော် Why am I upset? သင်ဟာရက်တီပြီးနေတယ်ဆိုရင်သင်ဟာအပြစ်ထဲမှာနော်ကြားရောက်သွားပြီဖြစ်တယ် Maybe နေသွားတယ်ဆိုရင် Maybe what she say about me is right and I do not accept it. ဒါနော်သူ့မိမပြောတာကလည်းမှန်ပါတယ်ဒါလည်းတကယ်ကိုနော်စိတ်ပြတ်ဖို့ကောင်းတယ်ဒါပေမဲ့လည်းသင်ဟာအတိုင်းရက်တီမလားအဲ့လိုပဲနေသွားမယ်ဆိုရင်တော့ Maybe it is wrong. ဒါကနော်မမှန်ဘူးပေါ့နော်မမှန်ကန်ဘူးဖြစ်မယ် And I do not forgive. do not forget Do not forgive. တကယ်လို့နော် तू ကသူ့မိမကသူ့အဲ့လိုပြောလို့ तू တော်တော်စိတ်ပြတ်ပြီးမှဒီမိမကိုပေါ့နော်ခက်ခွာပဲနေလိုက်မယ်ပေါ့နော်ဥမာပေါ့ခက်ခွာပဲနေလိုက်မယ်ဆိုရင် So I ခွင့်လည်း sin. မလုပ်ဘူးဒါဟာသင်အပြစ်ထဲမှာ So I sin. နေတာဖြစ်တယ် I sin. အဲ့ဒါသင်အပြစ် I have to repent.
ဒါကြောင့်အဲ့လိုအပြစ်လုပ်မိတယ်တရားယုံကြည်သူဖြစ်တယ်အဲ့လိုမျိုးလုပ်မိရဆိုရင်အခုချိန်မှာဘာလုပ်ရမလဲနောင်တပြန်ရပါ And as soon as I forgive or as soon as I repent, I am washed away from my sin. အဲ့ဒီလိုမျိုးသင်ဟာနော်ဖြစ်တဲ့အချိန်မှာချက်ချင်းပဲဘုရားနောင်တရတဲ့ခါမှာနောင်တရခြင်းတွေလုပ်မယ်ခွင့်လွှတ်ခြင်းတွေကိုလုပ်လိုက်တယ်ဆိုရင်သင်ရဲ့အပြစ်အားလုံးဟာစေးကြောခြင်းခံရတယ် But sin can come in the life of the Christian အဲ့ဒီအပြစ်ကကျွန်တော်တို့ယုံကြည်သူရဲ့ဘဝနော်အသက်ရှင်ခြင်းမှာသူဟာဝင်ရောက်နိုင်ပါတယ် and it tastes good. အဲ့လိုမျိုးအပြစ်ကိုသင်တို့ပြန်လုပ်ကြည့်တကယ်အရသာကောင်းတယ် And oh, it's so good. I'm gonna keep doing. အဲ့ Keep ဒါ doing. သင်ဟာဘောနော်ဒီအပြစ်ကိုကြိုက်ပြီးတော့မှဆက်ပြီးတော့သင်ဟာလက်မလွတ်ပဲဆက်လုံးမယ်ဆိုရင် Man, လူနော်ဒီမှာရှိရတဲ့လူတွေ internet pornography အင်တာနက်မှာနော်ကျွန်တော်တို့ပုံတွေတွေ့ရတယ် looks good the first time, ဟာပထမတော့ဟာမိုက်တယ်ကွာဒီပုံတွေက looks good the second time, ဒုတိယအချိန်ထပ်ကြဒါလည်းမိုက်သေးတယ်ကြည့်လို့ကောင်းတယ် and looks better every time. ကြည့်လိုက်တိုင်းမှာကြည့်လို့ကောင်းတယ်ကွာမိုက်တယ်ကွာ So if you are addicted to pornography, you are sinning every time. အဲ့လိုမျိုးသင်ဟာနော်ကြည့်နေပါဖြစ်လာမလဲမျက်စိရဲ့တက်မှတ်ခြင်းဖြစ်လာတဲ့ခါမှာသင်ဟာအပြစ်ထဲကိုကြာရောက်သွားပြီဖြစ်တယ် Woman, အမျိုးသမီးတွေ if you like to go shopping, ခဏအမျိုးသားတွေကိုသူကဥမာပြောတာနော် buy one pair of မျိုးသားတွေကမျက်လုံး shoes, နဲ့ကြည့်လို့ရတယ်နောက်ခါအမျိုးသမီးတွေကြတော့ one bag, မျိုးသမီးတွေအပြစ်ထဲကြာရောက်နိုင်တဲ့အလွယ်ဆုံးနည်းကဘာနည်းလဲကျမတို့ shopping တွေသွားမယ်နှာခမ်းနီလေးတွေတင်မယ်လွယ်အိတ်ကလေးတွေand then tomorrow မနေ့ကကျတော့ထပ်သွားမယ် go again shopping, ထပ်သွားမယ် buy one pair of shoes, ဖနက်ကလေး buy another bag. နောက်ထပ်လွယ်တစ်လုံးရှိပါပြီဒါလည်းပုံလာတယ်ကွာဆိုထပ်ဝယ်ပြန်ရော Then you will have to talk to God. အဲ့ဒီခါမှာသင်ဖះကိုပြောဖို့လိုနေပြီ Most likely this is sinning. အဲ့ဒါဟာအပြစ်ကိုစတင်လုပ်နေတာဖြစ် Because the word of God says, do not store up treasures on earth. ဖះရဲ့နှုတ်ကပတ်တော်ကဘာပြောလဲမြေကြီးမှာရှိတဲ့ဘာကိုမစုစားရဘူးလဲမြေကြီးမှာရှိတဲ့ဘန္နာကိုမစုနဲ့လို့နှုတ်ကပတ်တော်ကပြောတယ်မဟုတ်လား You cannot enter heaven with all your shoes and all your handbags. သင်ဝယ်ထားတဲ့နော် No space there. Sorry. သင်ချက်တဲ့အရာတွေနဲ့ကောင်းကင်နိုင်ငံဝင်လို့ရမလားမရဘူး But I think the worst sin of women around the world is from their mouth. အခုဆရာမပြောတာနော်အမျိုးသမီးတွေကမျက်လုံးနဲ့မြင်တဲ့မြောက်လို့ချင်တယ်ပေါ့နော်အဲ့ဒါလည်းအပြစ်ဖြစ်တယ်နောက်တစ်ခုအမျိုးသမီးတွေရဲ့အပြစ်ကတော့ကျမတို့ရဲ့ပါဇက်ဖြစ်ပါတယ် And women love to talk about their neighbors and they gossip. Gossiping. Gossip. This is very destructive. ကဲကျမတို့အမျိုးသမီးတွေရဲ့ပါဇက်ကဘာပြောတတ်လဲချီးမွမ်းတတ်တယ်ပြီးရင်ကိုအကြောင်းသူများအကြောင်းအပြောတတ်တယ်ဒါဟာလည်းအဖြစ်ပဲ And it is mentioned in the Bible. အဲ့ဒါကိုလည်းကျမ်းစာထဲမှာအတိအလင်းပြောထားတယ် Busy bodies. Busy ladies that go from one house to the other house to the other house to gossip. အဲ့ဒါကျမ်းစာထဲမှာလည်းပြောရနော်ဉာဏ်ပညာမဲ့တဲ့ဉာဏ်ပညာမဲ့တဲ့မိန်းမပြတ်တွေဟာလေတအိမ်မီးတအိမ်ဝင်ပြီးတော့မှ I am blessed. My wife don't go shopping. ဒီနေ့ဆရာကတော့ကျေးဇူးတော်ချီးမွမ်းတယ်ဘုရားသခင်ပေးတဲ့သူရဲ့အမျိုးသမီးဟာလေဘယ်တော့မှ shopping မသွားဘူး She doesn't go from one house to the other house to the other house to gossip. ဘာကလည်းဘယ်အိမ်မှာတအိမ်တက်တအိမ်စင်းလိုက်ပြီးအတင်းလိုက်မပြောတဲ့အမျိုးသမီးကိုဘုရားပေးရတဲ့ချီးမွမ်းပါတယ် But she may complain about me. ဒါပေမဲ့လေဆရာကတော့အမြဲတမ်း complain ရပါလေအတိုက်ခံနော်တခါကျသူတို့စကားပြောကြတာပေါ့နော်သူတို့လင်မယားဆိုတော့အဲ့လိုမျိုးပြောကြပါတယ် But you know, women today do not need to go from house to house. They just go to Facebook, to Twitter, to what else? I don't even know them. Messenger. Messenger, Line, and blah, line. blah, blah. And we gossip on those things. အဲ့ကြောင့်အမျိုးသမီးတွေကတော့ကျန်းစာထဲမှာတော့နော်အရင်တုန်းကတော့ဖုန်းမပေါ်ခင်တုန်းကတော့တအိမ်တက်တအိမ်စင်းအတင်းပြောပြီးတော့မှသူ့အကြောင်းကိုယ့်အကြောင်းတည့်သွားကြတယ်ပေါ့အခုခေတ်ကတော့မလို့တော့ဘူး Facebook တို့နော် Twitter တို့ဘာတို့ညာတို့နဲ့ Messenger ကနေစာရေးပြီးတော့ပြောလိုက်အောင်နော်လူတော်သွားစရာမလိုတော့ရောက်သွားတယ် And those things will create the gap with God. အဲ့လိုမျိုးအရာတွေအားဖြင့်ကျမတို့ရဲ့အပြစ်ထဲမှာကြာရောက်သွားတယ်အဲ့လိုအပြစ်ထဲမှာကြာရောက်တဲ့အတွက်ကျမတို့ကဖျားတဲ့ဘာဖြစ်သွားမလဲဟသွားလိမ့်မယ်ဖျားနဲ့တော့ကျမတို့ဆက်သွယ်မှုရှိပေမဲ့လည်းဟလာတယ်
I know personally, and Isabel knows. I know personally, and Isabel knows. Beautiful, really beautiful, young Christian women. So beautiful that they are fashion models. All right? They're really beautiful. And they are Christian. And they want to walk with God. But the walk stops when it starts like this. သိရနော်ဆရာပြောချင်တာသိရလား You never saw those ladies? အမျိုးသမီးအဲ့လိုလုပ်တယ်မ I လား tell you, they are Christian too, yeah? အားလုံးအမျိုးသမီးတိုင်းလည်းအဲ့လိုလုပ်ကြတယ်လို့ပဲယုံကြည်သူအမျိုးသမီးလည်းလုပ်ကြတယ်အထူးသဖြင့်တအားချောတဲ့မိန်းကလေးဆိုကိုသိရလေငါတအားချောတယ်ဆိုတော့တစ်ချိန်လုံးဘယ်လိုပဲလုပ်ရအဲ့လိုတွေရိုက်တယ်ကြတယ် And I have some brothers is even different. အမျိုးသားတွေ Some Christian brothers, တချို့အမျိုးသားတွေလည်း very different. အဲ့ဒါနဲ့ဆန့်ကျင်ဘက် They go to the restaurant, သူတို့ကစားတော့ဆိုင်သွားတယ် the food. ဟုတ်တယ်ဟုတ်တယ်နော်တချို့တွေအမျိုးသားတွေကြတော့လည်းအဲ့လိုမျိုးတော့မရိုက်ဘူး Their Facebook talk more about their food than of Jesus. နော်တချို့ကြတော့ကိုစားတဲ့အစားအစာကိုဝတ်တဲ့အဝတ် They have a problem. အဲ့လိုမျိုးရိုက်ပြီးမှ Facebook ကတင်ကြတယ်ဒါလည်းအပြစ်အတွက်နော်ကျမတို့ဒါလည်းအပြစ်အတွက်ခြေတန်းတစ်ခုဖြစ်တယ်ပေါ့နော်အပြစ်ဝင်လာဖို့အတွက်ပြဿနာဖြစ်တယ်ကျမ And တို့ I tell them they have a problem. ဒါနော်လုံးဝကိုကျမတို့အတွက်မကောင်းတဲ့အရာဖြစ်တယ် Because I have the word of God on my side. ဘုရားသခင်ဖတ်မှာဆရာကနှုတ်ကပတ်တော်ဖတ်မှာပဲဆရာရက်တည်တယ် Man shall not live by bread alone, but by every word that proceed from the mouth of God. So you don't need the food, you need the word of God. Amen? အာမင်ဒါကြောင့်မလို့ကျမ်းစာထဲမှာပြောရပေါ့နော်ယောက်ျားတွေလူတွေဟာမဟုတ်အဖြစ်အသက်ကိုမွေးတာမဟုတ်ဘူးနှုတ်ကပတ်တော်အဖြစ်အသက်ကိုမွေးရမယ်ဆိုပြီးတော့ဘုရားပြောတဲ့အတိုင်းဆရာကရက်တည်တဲ့အတွက်လည်းအစာမဆောင်နှုတ်ကပတ်တော်ရဲ့စားမယ်တဲ့ And those women, ယောက်ျားတွေကပေါ့နော်အဲ့လိုအစာမစားပဲဘုရားနှုတ်ကပတ်တော်ရဲ့အသက်ရှင်ပေါ့အမျိုးသမီးတွေကြတော့အဲ့လိုဆက်ဖီရိုက်တာပေါ့ကိုလှတဲ့နေရာလေးတွေကိုရွေးပြီးရိုက်တယ်ပေါ့ I tell you, I have a problem there. ဆရာလည်းအဲ့လိုမျိုးရှိခဲ့တယ်ပေါ့ The Bible tells us to become in the likeness of Jesus Christ. Right? We have to become like Jesus Christ. If we are so in love with ourselves, how we can become like Jesus Christ? ဒီတို့ကကျမ်းစာဖတ်တဲ့ခါမှာ Problem. တခင်ယေရှုနဲ့ကိုရောနဲ့တူချင်းနဲ့ကိုရောရဲ့ဘုန်းတော်ထိရှားခြင်းနဲ့လို့သင်တို့ပြောတယ်နှုတ်ကပတ်တော်ကလည်းအဲ့လိုပြောတဲ့အတိုင်းသင်တို့ကကြိုက်တယ်ဒါပေမဲ့လည်းသင်တို့ကြတော့ဒီလောက်ထိဒီလိုမျိုးပဲချစ်နေတယ်ဆိုဘယ်လိုလုပ်ပြီးတော့တခင်ယေရှုနဲ့ပုံသဏ္ဍာန်တူမှာလဲ Sorry, ladies. You are all beautiful. နော်အမျိုးသမီးတွေကိုအခုလိုပြောတဲ့အတွက်ကြောင့်တဲ့ God made you beautiful. ဘုရားသခင်ကအမျိုးသမီးတွေကိုဖန်ဆင်းကလေးကအမျိုးသမီးဖြစ်တဲ့အတွက်လှပစွာနဲ့ဖန်ဆင်းပြီးသွားပါပြီဖန်ဆင်းထားပြီးသားဖြစ်တယ် For His glory. Amen. ဒါကြောင့်သင်တို့ရဲ့လှပခြင်းအားဖြင့်ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားဖို့ဘုရားသင်တို့လှပစွာဖန်ဆင်းထားပါတယ် Not for your fan club on Facebook. သင်တို့နော်ဗာလဲ Facebook ကနေပြီးတော့နော်တငယ်ချင်းတွေအများရအောင်ရည်စားတွေရှာဖို့ရအတွက်အဲ့လိုမလုပ်ပါနဲ့သင်တို့ဟာလှပပြီးသားဘုရားသခင်ရဲ့ဘုန်းတော်အတွက်သင်တို့လှပစွာဘုရားခင်ဖန်ဆင်းထားပါတယ် Man, forget food. ဒါကြောင့်မလို့အမျိုးသမီးတွေအဲ့လိုမလုပ်နဲ့ဆိုရင်အမျိုးသားတွေကတော့ဘာမလုပ်နဲ့လဲ This is the real food. ယောက်ျားတွေအစာမစားနဲ့တဲ့နှုတ်ကပတ်တော်ဝယ်စားပါတဲ့ Amen. Amen So we have the perfect verse. James 1, verse 22-24. ယာကုပ်ဒီ22-24ကိုဖတ်ရအောင်ယာကုပ်ဒီ22-24ပဲပါ Can you read? She's trying to find it. James 1, 22-24. ဟုတ်ပြီယာကုပ်ဒီ22-24ကိုလှည့်ဖြားပြီးတော့နှုတ်ကပတ်တရားကိုနာယုံမြစွာပြုတော်သူမဟုတ်တရားကိုကျင့်သူဖြစ်ကြလောတရားကိုမကျင့်ဘဲနာယုံမြသာပြုတော်သူမိသည်ကမှန်၌မိမိပဂတိမျက်နာကိုကြည်တော်သူနှင့်တူ၏အကြောင်းမူကားကိုကြည်ပြီးမှအခြားသို့သွား၍မိမိအစင်းတရံကိုချက်ချင်းမေးလျော်တတ်၏
So when a man sins, he reaches a point where he cannot look at himself. I don't speak about the look in your telephone, but I speak about your being, what is in your heart. You cannot look at it anymore. ဒီမှာနော်ဒီမှာပြောတာဟာခုနကလို့ဖုန်းနဲ့ကိုရိုက်ပြီးတော့ကြည့်တာကိုပြောတာမဟုတ်တင်းရဲ့အတွင်းလူကိုတင်းဟာမေ့လျော့ခြင်းကိုပြောတာယုံကြည်သူဖြစ်ပြီးမှတင်းဟာဖခင်သားသမီးဖြစ်ပြီးမှတိတ်ကိုတင်းမသိဘဲနဲ့မေ့လျော့နေတဲ့အရာကိုပြောချင်တာဖြစ်ပါတယ် Because actually when we sin, we want to hide from ourselves, from God. တိတ်ကိုတင်းပဲကြည့်မယ်တိတ်ကိုတင်းပဲအာယုံထားနေမယ်ဆိုရင်တင်းဟာဖခင်သခင်ထံကနေဝေးကွာသွားမယ်ဒါပေမဲ့တင်းအထဲမှာရှိတဲ့ဖခင်ရဲ့ဘုန်းတော်ဟာလည်းတင်းကိုယ်တိုင်ပဲဖုံးကွယ်ထားတာဖြစ်လိမ့်မယ်အဲ့ဒီအခြေအနေရောက်သွားလိမ့်မယ် And we just become a hearer. We can hear the word. Yes, we can hear the word, but we are not a doer of the word. တင်းဟာဒီနေ့လို့ပေါ့နော်နှုတ်ပတ်တော်ကိုလာနားထောင်တယ်ကြားသွားတယ်ဒါပေမဲ့အဲ့ဒီအတိုင်းတင်းဟာလိုက်မလျှောက်ဘူးဆိုရင်တော့တင်းဟာမှန်မှကြည့်ပြီးတော့အပြစ်ထွက်သွားရင်မေ့သွားတဲ့လူလိုပဲဖြစ်သွားလိမ့်မယ် And when a believer sinner think about himself, he feels condemned. He feels dirty. အဲ့လိုမျိုးတင်းဟာနော်အလုပ်တဲ့ခါမှာတင်းကိုတင်းအပြစ်တင်ခြင်းတွေတင်းရဲ့အတွင်းထဲမှာပေါ့နော်အလိုလိုအပြစ်တင်ခြင်းတွေညှဉ်းညူးခြင်းတွေဖြစ်လာလိမ့်မယ် And the gap between him and God increase, and he is backsliding. တင်းတဲ့ဖခင်ကတဖြည်းဖြည်းနဲ့ဆက်သွယ်မှုဟာတဖြည်းဖြည်းနဲ့ဝေးဟာသွားပြီးတော့မှတင်းဟာနောက်ပြန်လဲကြတယ်ယုံကြည်ခြင်းမရှိတိမ်လိမ့်သွားတဲ့သူတယောက်ဖြစ်လာလိမ့်မယ်နော် Now let us sit still in James in chapter 4, verse 7 and 8. ယာကုပ်အခန်းကြီး4 9နဲ့10ကိုကျွန်တော်တို့ကြည့်ရအောင် ထို့ကြောင့်ဘုရားသခင်၏အလိုတော်သို့လိုက်ကြလော့မာနကိုကြလော့တို့ပြုလေသူသည်တေတို့ထံကပြေးသွားတယ်ဘုရားခင်၌ချိန်ကကြလော့တို့ပြုလေတေတို့၌ချိန်ကတော်မူလေသည်အပြစ်ရှိသောသူတို့တေတို့လက်ကိုစစ်ချေစေလော့စိတ်တော်ကိုရှိသောသူတို့တေတို့စိတ်တော်ကိုပါရှိစေကြလော့ You know, those are very strong words. ဒီနှုတ်ကပတ်တော်ကကျမတို့အတွက်တကယ်ကိုယုံကြည်သူတွေအတွက်တကယ်ပြင်းပြင်းထန်ထန်ပြောထားတဲ့စကားဖြစ်တယ် And it never say when you sin, go before God and become a crying baby. ဒါကြောင့်သင်ဟာနော်ခလေးသူငယ်လိုငိုပြီးတော့မှဖရာသခင်ထံကိုပြန်လှည့်ရမှာအဲ့ဒါကြောင့်သင်ဟာအပြစ်လုပ်ပြီးတဲ့ခါတိုင်းမှာပေါ့နော်ဖရာသခင်ထံမှာငိုပြီးတော့မှခလေးလေးလိုဟောနော်အဲ့လိုမျိုးအသက်တာနဲ့ပြန်သွားဖို့မလုပ်ပါနဲ့ It is not about begging God to take us out of our sin. နော်သင်ရဲ့အပြစ်တွေကိုပြန်ပြီးတော့နော်ပြန်ပြီးတော့လုပ်တဲ့အခြေအနေကိုမရက်တည်ပါနဲ့ခလေးလိုလှုပ်လိုက်ငိုလိုက်လဲကြလိုက်ထားလိုက်ငိုလိုက်အဲ့လိုအသက်မရှင်ပါနဲ့ James say, resist the devil. ဒါကြောင့်ဘလို့သင်တို့ဟာဘလို့အသက်ရှင်ရမလဲအဲ့ဆိုငါတို့ဘလို့အသက်ရှင်ရမလဲဆိုရင်ယာကုပ်နော်အခုဖတ်သွားတဲ့ထဲမှာဘာလုပ်ရမလဲမာနကိုစီးတားပါလို့ပြောတဲ့အတိုင်းသင်တို့ဟာဖခင်ရဲ့သားသမီးဖြစ်တဲ့အတွက်မာနဆိုတဲ့အပြစ်လုပ်စေတဲ့မာနကိုသင်တို့စီးတားရမှာဖြစ်တယ် And when we resist the devil, he will flee from us. It is written. ဒါကြောင့်ယာကုပ်ခွတ်တာကျွန်တော်ဖတ်တယ်မာနကိုစီးတားရင်ဘာလုပ်မလဲသူဟာလာအောင်မလားသင်တို့ရှိကိုမလာဘူးထွက်သွားလိမ့်မယ်သင်တို့ရဲ့အလုပ်ကအဲ့လိုလုပ်အောင်မှာဖြစ်တယ်ကိုအပြစ်ကိုကျူးလို့တော့မယ်ကျူးလို့မိနေရင်အဲ့ဒီအပြစ်ကိုလုပ်တဲ့စာတန်ကိုသင်တို့စီးတားရမှာဖြစ်တယ် And it's exactly what we say to you in our long introduction. နော်ခဏကကျွန်တော်တို့အစာပိုင်းမှာပြောပြီးသွားပြီပေါ့နော်ဘယ်လိုမျိုးလုပ်ရမယ်ဆိုတာကိုအစာပိုင်းမှာကျွန်တော်တို့ပြောသွားပြီးပြီ If COVID or any sickness is trying to come up on us, it is not because of God, it is because of the devil. And we need to resist the devil by declaring, Satan, it is written, you leave me in Jesus' name. ဒါကြောင့်နော်အစာပိုင်းမှာဆရာမတို့ပြောတဲ့အတိုင်းယောဂါကိုဖခင်ကမပေးဘူးဒါပေမဲ့အဲ့ဒီယောဂါကိုကျွန်တော်တို့ယုံကြည်သူဖြစ်တဲ့အခါမှာခံစားရရင်သင်ဘာလုပ်ရမလဲစီးတားရမယ်မောင်းထုတ်ရမယ်ပြီးတော့နှုတ်ကပတ်တော်ထဲမှာရေးထားတဲ့ယေရှုခရစ်ရဲ့တန်ချက်ကြောင့်ကျမ်းပါတယ်အဲ့လိုနှုတ်ကပတ်တော်တွေကိုကိုယ်တိုင်နှုတ်ကနေထုတ်ပြီးတော့ဝန်ခံကြွေးကြော်ခြင်းလုပ်ရမှာဖြစ်တယ် This is how a believing believer
ဒါကကျွန်ုပ်တို့ယုံကြည်သူတွေလောက်ရမယ့်အလုပ်ဖြစ်တယ်အဲ့ဒီလိုအသက်ရှင်ရမှာဖြစ်တယ် And when we do not do that, we create a separation between us and God again, and we become lukewarm. သင်ကအဲ့ဒီလိုမျိုးမလုပ်ဘူး။အော်ဖခင်ကပဲအပြစ်ပေးတာလားမသိပါဘူး။အဲ့ဒါကြောင့်မလို့ငါဒီလိုပဲခံသင့်ပါတယ်။ဖခင်ရှင်ငါပြန်တိုးလို့မထိုက်တယ်ဘူးငါယုံကြည်သူဖြစ်ပြီးအခုချိန်မှာတော့နော်လဲကျသွားပြီ။ဖခင်စကားနားမထောင်လို့ဖြစ်အသက်ရှင်နေဆိုပြီးတော့စာတန်ကသင်ကိုအဲ့လိုမျိုးပဲထိုးနှက်ပြီးတော့သင်ဟာအဲ့လိုပဲနေသွားမယ်ဆိုရင်တော့သင်ရဲ့အသက်တာဟာနှွေးတဲ့အသက်တာဖြစ်သွားပြီ။ပူတာမဟုတ်အေးတာမဟုတ်နော်နှွေးတဲ့အသက်တာဖြစ်နေပြီ။ I would like to talk about now another verse that maybe is not properly understood. It is about Revelation chapter 3 verse 16. ဒါကြောင့်လို့အဲ့ဒီလိုအတ္တတာပေါ့နော်အဲ့ဒီကိုဒီတိုင်းပဲနေမယ်ဒီတိုင်းပဲနေမယ်ဆိုရင်သင်အတ္တတာနှွေးတဲ့အတ္တတာဖြစ်တယ်ဆိုတာကိုကျမ်းစာထဲမှာတိတိလေးလေးရေးထားတယ်ဗျာဒိတ်အခန်းကြီး3အခန်းငယ်16မှာဘယ်လိုရေးထားလဲဆိုတော့ Please read it together. ဒါကြောင့်အကုန်လုံးတူတူဖတ်မယ် Ready? The lukewarm Christian is at the worst place possible. When God spits a person out of his mouth, that's the lukewarm Christian. ကျမ်းစာထဲမှာဗာရေးထားလဲသင်ဟာအပူမဟုတ်အေးမဟုတ်ရင်နှွေးတဲ့အတ္တတာဆိုရင်ဘာလို့ပြစ်မလဲဘုရားသခင်ဟာဘာလို့မလဲဘာလို့လဲမှရေးထားထွေးထုတ်မယ်တိကိုငုံတောင်းမလားမငုံဘူးเนาะဒါယုံကြည်သူကိုပြောရနော်ခရစ်တော်လက်ခံတယ်ဘုရားသားသမီးဖြစ်တဲ့ယုံကြည်သူအတ္တတာဟာเนาะအပြစ်ကိုလုံးမိတယ်ဘုရားရှိမှမတိုးဝင်ဘူးဒီတိုင်းပဲသူဆက်နေတယ်ဆိုရင်သေတ္တတာဟာနှွေးသွားပြီနှွေးတဲ့အတ္တတာဆိုဘုရားကြိုက်မလားမကြိုက်ဘူးထွေးတော့မယ် Some Christians don't take it very seriously. တချို့တွေကဘုရားเนาะသူတို့ကအဲ့ဒါကိုအမှုမဲ့အမှတ်မဲ့ပဲနေတယ်သူကအရေးမထားဒီတိုင်းပဲနေတယ်အဲ့ဒီအခြေအနေတိုင်းပဲသူနေတယ် They will think if God spit me out of his mouth, he will spit me into heaven. တချို့တွေကဘာထင်လဲအော်ဒီကျမ်းစာကဘာလဲနှွေးရုံမြတ်သာရှိသောကြောင့်ကတွေးဟာတင့်ကိုထွေးငါကတွေးဘုရားသခင်ကတွေးကနေထွေးထုတ်ပဲလို့ပြောတဲ့အတွက်ကြောင့်အော်ငါကိုဒီအခြေအနေထဲမှာဘုရားတနာပြီးတော့မှနော်ကယ်ထုတ်ပြီးတော့မှအော်ဒီခါလေးကောင်းကင်နိုင်ငံတစ်ခါလေးပို့လိုက်မယ်လို့ထင်ကြတယ်အဲ့ဒါမဟုတ်ဘူး Unfortunately, God will not spit into his perfect heaven. If he spit somebody, he spit him into hell. ဒီဥစ္စာကတင့်ကိုနော်သိချစွာပြောနေတယ်နော်ဒီဥစ္စာကထွေးထုတ်မယ်ဆိုတာကောင်းကင်ကိုပြန်ပို့လိုက်မယ်အမြန်ရုပ်သိမ်းပြီးကောင်းကင်ကိုပို့လိုက်မယ်လို့ပြောတာပေါ့သိချတယ်ဖခင်ရဲ့ပါဇက်ကမကြိုက်လို့ထွေးလိုက်ရင်ဘယ်ကိုရောက်မယ်မရေဟုတ်တယ်နော်ဖခင်မကြိုက်လို့ထွေးထုတ်တာလေကောင်းကင်ကိုဖခင်ထွေးထုတ်မှာတော့မဟုတ် Now, a lukewarm Christian, unfortunately, is not only a Christian that started to sin and kept on sinning, so he's away from God. It's not only that. This is one lukewarm Christian. အဲ့ဒီလူဟာနော်ခဏပြောပြီးသားပဲသင်တို့အပြစ်ပါဆက်ပြီးတော့နော်မတော်တဆတဲ့အပြစ်ကိုလုံးမိသွားတယ်လုံးပြီးတဲ့အတိုင်းပဲဆက်ပြီးတော့နေတယ်အဲ့လိုပဲနေတာပေါ့နော်အဲ့ဒါဆိုသင်ဟာနှွေးတဲ့ခရစ်ယာန်ဖြစ်တယ် There is two positions that are good. It's cold and it's hot. ဒါကြောင့်သင်ရဲ့အဲ့ဒီအပြစ်တိုင်းပဲပေါ့နော်ဆက်နေရင်သင်ကနှွေးတဲ့အသက်တာဖြစ်တယ်ဒါပေမဲ့ကျမ်းစာထဲမှာတော့ဘာပြောလဲသင်ကိုပူရင်ပူပါမပူရင်အေးပါအနိုင်မှာမနေခိုင်း If someone is cold towards God, he still have hope. သင်အသက်တာမှာနော်ပြောချင်တာအေးနေရဆိုရင်တော့မှသင်အသက်တာမှာမျှော်လင့်ချက်ရှိပါသေးတယ် If someone is very hot, စုံတယောက်ကအလုံးမဲ့တောက်လောင်နေမယ်ဆိုရင်လည်း is very close to God. အဲ့လိုမျိုးတောက်လောင်နေတဲ့အသက်တာကတော့ဘုရားသခင်နဲ့အလုံးမနီးကပ်နေတာဖြစ်တယ် And he glorifies God. အဲ့ဒီလူအဖြစ်ဘုရားရဲ့ဘုန်းတော်ထင်ရှားနေတယ် And he is blessed beyond measures. Amen. ဒီလူဟာကောင်းချီးပင်ကဖြစ်တဲ့သူဖြစ်တယ် So, a sinning Christian that do not repent
become lukewarm. တရားအပြည့်လုပ်တယ်အပြည့်ဖြစ်နေပြီလို့သိတဲ့သားနဲ့တရားနောင်တမရဘူးဆိုရင်တော့တရားຫນွေတဲ့တတ်တာဖြစ်နေပြီ Now there is another type of Christian. နောက်ထပ်နော်ယုံကြည်သူနောက်အမျိုးတစ်မျိုးတစ်စားကိုကြည့်အောင် They come to believe in Jesus Christ. သူတို့ကခရစ်တော်ထံမှာရောက်လာပြီးတော့မှယေရှုကိုယုံကြည်လက်ခံလာတယ် They repent. သူတို့ကနောင်တရတယ် They are baptized. နဲ့ချင်းမင်္ဂလာခံတယ် They are born again. သူတို့ကခရစ်တော်အကြောင်းလို့ဒုတိယမွေးခြင်းခံရတယ်ဘုရားသားသမီးဖြစ်ပြီ And they believe this is the finish line. ဟာသူတို့ထင်တာဒါပြီးသွားပြီခရစ်ယာန်ဆိုတာအဲ့ဒါပဲနောင်တရတယ်ယေရှုရှိလာတယ်ကယ်တင်ပိုင်ရှင်ပြည့်ဝန်ခံတယ်ယေမာပဋိစ္စခံတယ်ပြီးသွားပြီဒါပြီးပြီခရစ်ယာန်ဆိုတာဒါပဲ I have to say, this should not be the finish line, but the starting line. ဒါဟာသင်တို့ကျွန်မခရစ်ယာန်ဖြစ်သွားပြီလေနော်ကျွန်မအရင်တော့မယုံကြည်သူဖြစ်တယ်အဲ့ကနေဒီစစ်မှန်တဲ့ဘုရားကိုသိလာလို့နော်ယုံကြည်တယ်နေ့ချင်းမင်္ဂလာခံတယ်အသင်းတော်မှာပါဝင်တယ်ကျွန်မယုံကြည်သူဖြစ်ပြီဒီလိုမျိုးနဲ့ပဲယုံကြည်သူပြီးသွားပြီဆိုတာမဟုတ်ဘူး There is so many born again Christian. ဒါအဲ့လိုမျိုးဖြစ်ခြင်းဟာသင်ရဲ့ပထမဆုံးခြေလှမ်းပဲရှိသေးတယ်အဲ့လိုမျိုးနဲ့အဲ့လိုမျိုးယုံကြည်သူတွေနော်ဒုတိယမွေးခြင်းခံပြီးတော့ဘုရားသားကြီးအဲ့လိုမျိုးနဲ့ရက်တက်နေတဲ့လူတွေအများကြီးရှိတယ် That did not transform themselves by the renewing of the mind and renewing the mind to the word of God. အဲ့ဒီလိုလူတွေအတွက်ကဘာကြံသေးလဲဆိုရင်ယုံကြည်သူဖြစ်ပြီးသင်တို့ဒီလိုမျိုးပဲနေဖို့မဟုတ်ဘူးသင်တို့ရဲ့အတွေးခေါ်တွေနော်အရင်တော့တွေးတတ်တဲ့အတွေးခေါ်တွေအားလုံးပြောင်းရမယ်ဘယ်လိုပြောင်းရမလဲဆိုရင်တမန်ကျမ်းစာထဲမှာဘယ်လိုရေးထားလဲနော်အဲ့ဒီတမန်ကျမ်းစာထဲမှာဖခင်ကကျမတို့ကိုဘယ်လိုပြောထားလဲဆိုတဲ့ဟာကိုကျမတို့ခံယူပြီးတော့အဲ့ဒီအသက်တာအတိုင်းပြောင်းလဲရမယ်အတွေးခေါ်တွေပြောင်းရမယ်နှုတ်ကပတ်တော်အတိုင်းပြောင်းလဲဖို့နောက်တစ်ဆင့်ကြံပါသေးတယ် If you are born again, but you are not transformed in Jesus' likeness, တရားခရစ်တော်ကိုယုံကြည်ပြီးလက်ခံတယ်ဘုရားသားဖြစ်ပြီးဆိုပြီးတော့မှတည့်ရဲ့အသက်တာမှာယေရှုရဲ့ပုံစံမထွက်ဘူးဆိုရင် you take a big risk to be lukewarm Christian. တရားတကယ်ကိုနော်ဘယ်နေရာမှာရောက်နေလဲဆိုရင်မပူမအေးနှွေးတဲ့နေရာမှာရောက်နေတဲ့သူဖြစ်တယ် That's why the Great Commission tells to baptize, to teach, to make disciples. Only if we stop after baptism and we don't teach and we don't make disciples, then most likely the transformation work is not happening. တရားခရစ်တော်ကိုယုံကြည်လက်ခံပြီးတော့မှပေါ့နော်ခုနလိုဖယားသခင်ရဲ့ဘုန်းတော်ထင်ရှားခြင်းမရှိဘူးဆိုရင်မရှိဘူးပေါ့နော်ဒါပေမဲ့ကျမ်းစာထဲမှာတော့ဘုရားကသင်တို့ကိုဗာပြောထားလဲနော်ငါ့ကိုယုံကြည်တဲ့သူထာဝရတတ်ရမယ်ဘုရားသားသမီးဖြစ်တယ်ပြီးတဲ့အခါမှာသခင်ရှုကအားလုံးကိုဗာပြောလဲသင်တို့ဒီတွား၍လူမျိုးတကာတို့ကိုငါနာမ၌ဗတ္တိဇံပေးပါနော်နောက်ပါမြေကြီးစွန်းတာဧဝံဂေလိတရားဟောပါနော်တပည့်တော်ဖြစ်စေပါနော်အဲ့ဒီလိုဟာတွေကိုကျမတို့လှုပ်ဆောင်ဖို့ကြံသေးတယ် When you are born again, သင်ယုံကြည်သူတယောက်ဖြစ်လာပြီခရစ်တော်၌ဒုတိယအကြိမ်မွေးခြင်းခံတဲ့သူတယောက်ဖြစ်လာပြီဆိုရင် you should have received the Son, the Father, and the Holy Spirit. သင်ဟာဘသူ့ကိုရက်ခံရရှိတာလဲဆိုရင်ခမည်းတော်နှုတ်ကပတ်တော်ဆိုတဲ့သားတော်ယေရှုနဲ့ဝိညာဉ်တော်ကိုသင်လက်ခံရရှိတဲ့သူဖြစ်တယ် This is the fullness of God in the believer. သင်ရဲ့ယုံကြည်သူတယောက်ထဲမှာဒါကဖယားသခင်ရဲ့ပြည့်စုံတဲ့သုံးပါးတပါးဖယားပြည့်စုံခြင်းကိုသင်ရဲ့လက်ခံရရှိထားတာဖြစ်တယ် And God is a contagious fire, tell the Bible. ဒါကြောင့်အဲ့ဒီလိုမျိုးသင်ဟာနော်ယုံကြည်သူဖြစ်လာတဲ့အခါမှာသုံးပါးတပါးသုံးပါးတဆူပေါ့နော်ကျမ်းစာထဲမှာသုံးပါးတဆူတကယ်တမ်းသုံးပါးပေါင်းတစ်လုံးတော့ရတယ်ဖြစ်တယ်ဖယားကိုသင်ဟာရရှိထားတဲ့အတွက်ကြောင့်သင်ရဲ့အထဲမှာဖယားရဲ့တောက်လောင်တဲ့မီးဟာရှိနေတဲ့သူဖြစ်တယ် So if we have the fullness of God and God is a consuming fires, we should be contagious fires. Wherever we go, we start fires for God. ဒါကြောင့်သင်ထဲမှာဒီခမည်းတော်နှုတ်ကပတ်တော်ဝိညာဉ်တော်ကိုရရှိထားတဲ့ဖယားသားသမီးဖြစ်တဲ့အတွက်ကြောင့်ထိုဖယားဟာကျမ်းစာထဲမှာဗာကြီးလေငါတို့ဖယားဟာလောင်တော်မီဖြစ်တယ်ငါတို့ဘုရားလောင်တော်မီဖြစ်တယ်လို့ရေးထားတယ်ထိုဘုရားကိုယ်တိုင်ကလည်းသူ့ကိုယ်သူဝန်ခံတာအဲ့ဒီဘုရားကိုသင်ဟာရရှိထားတဲ့အတွက်သင်ဟာလောင်တော်မီဖြစ်တယ်သင်ဟာတောက်လောင်နေတဲ့ယုံကြည်သူဖြစ်တယ် If we do not start fires around us,
We are not contagious Christian. ဒါကြောင့်မလို့သင်ဟာသင်ရဲ့ပတ်ဝန်းကျင်မှာတောက်လောင်နေတဲ့ဖခင်ရဲ့လောင်သောမီးကိုထင်ရှားခြင်းသင်ကိုယ်တိုင်တောက်လောင်ခြင်းမှာရှိတဲ့သူဆိုရင်တော့ We have to contaminate others so that they are convicted and also become Christians. အဲ့ဒီခါမှာသင်ကဘယ်လိုလုပ်ပြီးတော့ဗောနော်ဒီဖခင်ရဲ့အောင်မြင်ခြင်းတွေဖခင်ရဲ့ကိုယ့်ကိုရယူပိုင်ဆိုင်ထားတဲ့ဘယ်လိုလုပ်ပြီးတော့သူတစ်ပါးရှိမှထင်ရှားပြီးတော့ပေါ်လွင်တော့မှလဲဗောနော်အားကြောင့်ကိုယ်သိရမယ်ငါရရှိတဲ့ဖခင်ဟာအေးတဲ့ဖခင်မဟုတ်လောင်တော်မီဖြစ်တဲ့သင်ကိုယ်တိုင်တောက်လောင်ရမယ်တောက်လောင်ခြင်းအပြင်ပတ်ဝန်းကျင်မှာအဲ့ဒီကိုယ့်ရဲ့တောက်လောင်ခြင်းဟာကူးဆက်တယ်မီးဆိုတာအားလုံးလောင်တယ်လေနော်ဒါကြောင့်သင်ကိုယ်တိုင်ဟာသင်ရှိတဲ့နေရာမှာသင်ရဲ့ပတ်ဝန်းကျင်ကိုအဲ့ဒီဖခင်ရဲ့လောင်တော်မီကူးဆက်ရမယ်သူဖြစ်တယ် If we are not contagious Christians, most likely we are not hot enough. We are lukewarm. တကယ်လို့တည့်ရဲ့အသက်တာရဲ့နေစစ်စစ်ပါငါကအဲ့လိုမျိုးဖခင်ဘုံတော်ထင်ရှားခြင်းမရှိဘူးငါကိုယ်တိုင်တောက်လောင်ခြင်းမရှိဘူးဆိုရင်တည့်အခြေအနေဟာဗျာဒိတ်ကျမ်းမှာပြောသလိုမပူမအေးနှွေးတဲ့အသက်တာဖြစ်နေပြီ So the backsliding believer is a sinner and he won't pray. ဒါကြောင့်သင်ဟာအဲ့လိုမျိုးနှွေးတဲ့အသက်တာဘာနော်ဒီနှွေးတဲ့အသက်တာအများနှွေးတဲ့အသက်တာဟာအပြစ်သားတယောက်ကဒီလိုနော်လဲကြအယုံကြည်ခြင်းတိမ်လဲတဲ့အသက်တာမျိုးဖြစ်တယ်ပေါ့နော် But the Bible says, repent and return and your sin will be washed away. ဒါကြောင့်မလို့တည့်ရဲ့အသက်တာကိုပြန်ပြီးတော့တိဆောက်ပါဒီနေ့ပြန်တိဆောက်ဖို့ခေါ်အားပေးခြင်းနဲ့နောက်ကတည့်ရဲ့အသက်တာကိုနောင်တရပြီးတော့ဖခင်သခင်ထံမှာပြန်လာပါနောက်ပြီးတော့တည့်ရဲ့အပြစ်တွေကနေအဝေးဆုံးအပြစ်များကိုစေးကြောပြီးဖခင်ထံကိုပြန်လာပါ And the Bible add, we will be refreshed by the presence of the Father. အဲ့ဒီခါမှာတည့်ရဲ့အပြစ်တွေဟာနော်နောင်တရပြီးဖခင်ရှိမှတည့်ပြန်လှည့်ဖို့ဆုံးဖြတ်တာနဲ့တည့်ဟာထိုအတိုင်းလှုပ်ဆောင်ရင်ဖခင်သခင်ကစေးကြောပေးပြီးတော့တည့်အသက်တာကနော်ပြန်လဲလန်းဆန်းခြင်းနဲ့ဖခင်ရဲ့မျက်မှောက်တော်ထဲမှာတည့်ဟာပြန်လဲရောက်ရှိပါလိမ့်မယ်လို့နော်တမန်တော်အခန်းကြီး3အငယ်19မှာပြောထားတယ်နော် So then we can become a praying man. A praying man will not sin. အဲ့ဒီခါမှာသင်ဟာနော်ဆူတောင်းတဲ့သူဖြစ်လာမယ်ဆူတောင်းတဲ့သူဖြစ်တဲ့အခါမှာသင်မှာအပြစ်လုံးမဲ့အချိန်မရှိဘူး A praying man may sin, but he will not stand in his sin. His sin, he repent immediately. အဲ့ဒီခါမှာဆူတောင်းတဲ့သူဟာလည်းအပြစ်မလုပ်ဘူးအပြစ်လုပ်ပြီးရင်လည်းသူကနောင်တရတယ်နောင်တရပြီးတော့မှထိုအပြစ်ပါရက်တင်မနေပဲနဲ့နော်အပြစ်ကနေထွက်ခွာပြီးတော့သူဟာဖျားနဲ့အတူအသက်ရှင်နေတဲ့သူဖြစ်တယ်ပြောချင်တာကသင်ဟာဆူတောင်းတဲ့သူဖြစ်ရမယ်ဆူတောင်းတဲ့သူကအပြစ်မလုပ်ဘူးအပြစ်လုပ်ပြီးရင်လည်းသင်ကနောင်တရမယ်နောင်တရပြီးတော့မှဆူတောင်းပြီးဖျားထံပြန်လာပါ The praying man put himself in a position of victory. ဒါကြောင့်မလို့ဆူတောင်းတဲ့သူဟာဘယ်လိုလူမျိုးလဲဒါဆိုရင်ကျွန်တော်တို့ယုံကြည်သူဖြစ်လာတယ်ဆူတောင်းတဲ့သူတယောက်ဖြစ်ရမယ်အဲ့ဒီလိုဆူတောင်းတဲ့သူရဲ့အခြေအနေကဘယ်လိုမျိုးလဲဆိုရင်စစ်ပွဲကိုတိုက်တိုင်းမှာသူကအမြဲတမ်းအောင်တယ်ဘယ်တော့မှမရှုံးဘူးတိုက်တိုင်းအောင်နေတဲ့အခြေအနေမှာရောက်ရှိနေတဲ့အောင်မြင်သောသူတယောက်ဖြစ်တယ် And we're going to go through few verses of the Bible that speak it. အဲ့ဒါကိုနှုတ်ကပတ်တော်ထဲမှာပေါ့သင်ဟာဆူတောင်းတဲ့ယုံကြည်သူတယောက်ဖြစ်တယ်ဆိုရင်အမြဲတမ်းအောင်ပွဲကိုခံတဲ့သူဖြစ်ကြောင်းကိုကျမ်းစာထဲမှာမှတ်တမ်းတင်ထားတာရှိပါတယ် A praying man stand in victory because he understands that through Jesus Christ, he has been made more than a conqueror. Amen? အာမင်ဒါကြောင့်မလို့နော်ဆူတောင်းတဲ့သူကဘာကြောင့်သူကအောင်မြင်တာလဲသခင်ခရစ်တော်ကအောင်မြင်ခဲ့ပြီးပြီလေနော်ကားတိုင်းကနေအသေးခံတဲ့အခါမှာအမှုပြီးပြီးတော့ကျင်ညာပြီးပြီးတေခြင်းကနေရှင်ပြန်ထမြောက်ပြီးတော့မှသွားနော်လောကကိုအောင်ပြီလို့ပြောတဲ့အတွက်ကြောင့်ဒီသူကခရစ်တော်ကိုရရှိထားတဲ့သူကိုယ်တိုင်ဆူတောင်းတဲ့အတွက်ကြောင့်အမြဲတမ်းသူကဆူတောင်းခြင်းနဲ့ဟိုနော်မာနကိုတွန်းလှန်ပြီးအောင်မြင်နေတဲ့သူဖြစ်တယ် So let us go together through a very short verse, 1 Thessalonians 5:17. ကဲတစ်သက်အခန်းကြီး9အငယ်16ကိုကျွန်တော်တို့ဖတ်ရအောင်တတတော်နေဩရာစာပထမဆောင်ခန်းကြီး9အငယ်16မှာဆုတောင်းနေတဲ့သူရဲ့အောင်မြင်ခြင်းကိုကျွန်တော်တို့အခြေအနေကိုကြည့်ရအောင်တသက်9 16မှာဗာပြောလဲမချားမလဲဆုတောင်းပဏာပြုကြလောမချားမလဲဆုတောင်းပဏာပြုပါ Isn't it over there? Yes Yes. Yeah. Okay, so it is a praying man will never cease to pray,
But we need to understand it's not about repeating and repeating and repeating the same prayer. ဒါဆိုရင်ကျမတို့ကယုံကြည်သူဖြစ်လာပြီလေဘုရားသခင်ကလည်းပြောတယ်ဆုတောင်းပါလို့ပြောတယ်ဒါကြောင့်ကျမတို့ကဲစဆုတောင်းမယ်ဒီကအပြစ်သားဘဝလည်းမလိုချင်ဘူးနှွေးတဲ့အသက်တာလည်းမလိုချင်ဘူးကဲဆုတောင်းတဲ့အောင်မြင်တဲ့သူပဲဖြစ်မယ်ဆိုတော့ဒီမှာမချမလက်ဆုတောင်းပနာပြုလို့ပြောတဲ့အတွက်ကျမတို့ကဆုတောင်းမယ်တောင်းတဲ့ခါမှာဒီတစ်ခုကိုပဲနောက်နေလဲဒါပဲခဏနေလဲဒါပဲခဏနေလဲဒါပဲတောင်းဖို့ရေးထားတာမရှိဘူးကျမ်းစာထဲမှာထပ်တလဲလဲသာသနာ့ဘာလူတို့လိုထပ်တလဲလဲဆုမတောင်းနဲ့အဲ့လိုမျိုးပြောတာ The Bible says those repetitions are meaningless. ကျမ်းစာထဲမှာဗာပြောလဲအထက်ဆုတောင်းခြင်းဟာအဓိပ္ပာယ်မဲ့အဓိပ္ပာယ်မဲ့ You said it once and you believe. အဲ့ကြောင့်မို့ဘုရားကတော့သူ့ကိုဗာပြောထားလဲမဿဲခန်းကြီး6 9ပါလေနော်သင်တို့ကလေသာသနာပလူဆိုတာဘုရားကိုမသိတဲ့လူတွေကထပ်တလဲလဲဒါရဖို့ဒီတစ်ခုတည်းကိုထပ်တလဲဆုတောင်းသလိုမတောင်းနဲ့လို့ပဲဘုရားကသခင်ယေရှုကိုယ်တိုင်ပြောတယ်ဒါပေမဲ့သခင်ယေရှုကဘယ်လိုတောင်းရမလဲနော်တစ်ခုကိုတစ်ခါပဲတောင်းတဲ့ခါမှာငါဘုရားကတောင်းလို့ပြောတဲ့အတွက်ယုံကြည်နဲ့တောင်းလိုက်ပါတစ်ချက်ပဲတစ်ခါပဲတောင်းပါ And because your prayer becomes so short that now you have time to pray for everyone. You can pray for everyone, for everything, every circumstances, every leader, whatever. You pray for everyone. Short prayer, one sentence, one time, you believe. And you give thanks. It's done. အဲ့ Amen. ခါမှတရားနော်အခုမချမလက်ဆုတောင်းပနာပြုတဲ့လူတွေကဒီတစ်မျိုးကိုပဲခဏခဏသတိရလိုက်တာပဲဆိုတာအဲ့လိုမဟုတ်အောင်တခင်ယေရှုပြောသလိုနော်ဆုတောင်းမှာထပ်တလဲလဲတော့မတောင်းနဲ့ဘယ်လိုတောင်းရမလဲတစ်ချက်ကိုတစ်ခေါက်ပဲတောင်းခါမှာအလွန်တိုတဲ့ဆုတောင်းချက်ဖြစ်တယ်နော်အလွန်တိုတဲ့အတွက်ကြောင့်သင်ဟာများဆုတောင်းပေးလို့နိုင်တယ်မဆရာချင်းအတွက်ဆုတောင်းပေးပဲတစ်ချက်ပဲဆုတောင်းတဲ့ခါမှာတရားဘုရားကတောင်းခိုင်းတယ်အဲ့ဒီအတိုင်းတရားယုံကြည်ခြင်းအပြည့်နဲ့သူ့အတွက်တောင်းမယ်တစ်ချက်ပဲခါမှာကျန်တဲ့အချိန်တွေအားလုံးဟာတခြားလူတွေအတွက်ပါထပ်ပြီးတော့တောင်းလို့ရသွားပြီနော်အဲ့လိုနီးလန်းအောင်ဆရာမတော်ပြောပြ Isabel and I, we spend a lot of time in China, and we often had requests from Chinese Christian ladies that we should pray for their husband to come because they are single and they want a husband. So they ask us, can you pray for my husband, that God send my husband? အဲ့ခါကျတော့နော်ဆရာမတို့ကဥမာပေါ့သူတို့ရဲ့တကယ်ဖြစ်ပျက်ခဲ့တဲ့အောင်ပြောတာအဲ့လိုအထက်တလဲလဲဆုမတောင်းမနဲ့တစ်ချက်ပဲတစ်ခေါက်ပဲနော်အကြောင်းအရာတစ်ခုအတွက်ပဲဆုတောင်းတဲ့ဟာမှာပေါ့နော်သူတို့တရုတ်ပြည်မှာအမှုတော်ဆောင်တဲ့သာသနာပြုတဲ့အချိန်မှာပေါ့နော်သူတို့ကိုဆုတောင်းခံချက်တွေတယောက်ပြီးတယောက်ကပေးကြတယ်အဲ့ဒီထဲမှာအပြိုပေါ့နော်သူအိမ်ထောင်ဘက်ရှာနေတဲ့အမျိုးသမီးတယောက်ဟာဆုတောင်းခံချက်တင်တယ်သူပေါ့နော်အိမ်ထောင်ပြုချင်တဲ့ယောက်ျားပေါ့နော်ဖျားခင်ပေးဖို့ဆုတောင်းတယ် So we are good at praying for husbands. အဲ့ဒါသူတို့ကဆုတောင်းပေးတယ်ဆရာတို့လင်မယားကနော်ဇနီးမောင်နှံတကယ်ကိုကောင်းမွန်တဲ့ခင်မွန်းတဲ့ရဖို့ဆုတောင်းပေးတယ် And then after that, we are also good to pray for babies. အဲ့ဒါလည်းအဲ့တစ်ခေါက်ပဲနော်ဆုတောင်းတယ်တောင်းပြီးတာနဲ့တခါတည်းကိုကောင်းတဲ့ယောက်ျားဘုရားသခင်သူ့အတွက်ပြင်ဆင်ပေးပါသူ့အတွက်ကောင်းမွန်တယ်ပေါ့ဒါအပြင်ခလေးလေးပါပေးပါဆိုပြီးတခါတည်းကိုဆုတောင်းပေးလိုက်တယ် But we had a dear Chinese sister which called us mom and dad. အဲ့တယောက်ကပဲလားနောက်တယောက်ကပေါ့နော်အဲ့လိုမျိုးသူတို့ကလေဆူတောင်းပေးတဲ့ခါမှာတချို့တွေဆိုရင်တဲ့သူတို့ကပေါ့နော်ဝိညာဉ်မိဘအဖြစ်ခေါ်ကြတယ် And she was already 40 years old. အဲ့ဒီလိုခေါ်တဲ့လူအမျိုးသမီးဟာအသက်ကတော့ငယ်ငယ်လေးမဟုတ်ဘူးအသက်40ဖြစ်တယ်ပေါ့နော်သူတို့ကိုတကယ်ကိုနော်ဝိညာဉ်သူတို့လမ်းပြပေးတဲ့အတွက်ကြောင့်ဝိညာဉ်မိဘအမေနဲ့အဖေဆိုပြီးတော့သူတို့ကိုခေါ်ကြတယ် And one night she contacted us and she said, Mom and Dad, can we have a time of prayer together today? We said, yes. And she said, can you pray for my husband to come? We said, yes. So we pray for the husband to come. And we give thanks to God. အဲ့ဒီအမျိုးသမီးอ่ะပေါ့နော်ဆူတောင်းတဲ့ခါမှာအဲ့တညကျတော့ဖုန်းဆက်လာပြီးတော့အတူတူဆူတောင်းခြင်းနဲ့တဲ့ဆူတောင်းပေးပါတဲ့နော်သူ့ယောက်ျားရဖို့လားပြန်လာဖို့လား So 2 months later, အဲ့ဒါတဲ့သူကပေါ့ယောက်ျားရဖို့ဆူတောင်းတဲ့ခါမှာပေါ့နော်တကယ်ကိုဘုရားသခင်ပြင်ဆင်ပေးတဲ့အမျိုးသားရတယ်ဒါကြောင့်ဘုရားကိုကျေးဇူးတော်ချီးမွမ်းတယ် 2 months later, the same
sister tell us, we prayed for my husband, but I haven't seen him yet. Can we pray again? I say, no. We prayed, we believe he's coming. No need to beg again. No need to disturb God about your husband. He knows. အဲ့ဒီအမျိုးသမီးကပဲနော်နောက်2လလောက်ကြာတဲ့ခါမှာတဲ့ထပ်ပြောလာပေါ့ဘယ်လိုပြောမလဲခုနကသူရတဲ့ယောက်ျားကိုမကြိုက်ဘူးပေါ့နော်အစိမပြေဘူးသူနဲ့အဲ့ခါကျဖျားကိတ်ရှိမှာတဲ့သူနဲ့တင့်တော်တဲ့ယောက်ျားပေးပါဆိုပြီးပြောတဲ့ခါဆရာတို့ကနေကိုဆူတောင်းပေးပြီးသွားပြီဖျားကိုပဲချီဝမ်းမှာရှိတဲ့ယောက်ျားနဲ့ပေါင်းပေါ့နော်အဲ့လိုပြောလိုက် So, our daughter got to know that we're not going to pray 2 times to ask God for the husband. ဒါကြောင့်အဲ့အမျိုးသမီးကလည်းသိတယ်နော်ဒီနေ့ဆရာတို့ရဲ့ဒီနေ့သင်ကြားသလိုမျိုးပဲနော်ဘုရားသခင်ရှုပြောသလိုတစ်ခါပဲတောင်းမယ်ယုံကြည်ခြင်းနဲ့တောင်းမယ်ဘုရားပေးတယ်အဲ့ဒါကိုအဲ့အမျိုးသမီးကသိတဲ့ခါမှာဘာမှထပ်ပြီးတော့မပြောတော့ဘူး Another 2 months later, နောက်ထပ်2လကြာတဲ့ခါမှာ Mom and Dad, အမေနဲ့ဖေ can you pray for my husband? ကျမယောက်ျားအတွက်ဆူတောင်းပေးနိုင်မလား I said, listen, what do we need to pray for your husband? Oh, he should be tall like this. He should have blonde hair and blue eyes. သူကနောက်တစ်ခါထပ်ပြီးတော့ဆူတောင်းခံပြန်တယ်တဲ့ကျမယောက်ျားအတွက်ဆူတောင်းပေးပါယောက်ျားရဖို့အဲ့ဒီယောက်ျားသူထက်လည်းရှည်ရမယ်စပင်းဘယ်လိုမျက်လုံးလေးလည်းပြလေးနဲ့အဲ့လိုတောင်းတယ် Say, listen, daughter, God knows the husband is going to send you. We are not going to negotiate. ဒါကြောင့်တော့ခုနကတော့အားလုံးသိပြီးသားပါနော်အဲ့လိုထပ်တောင်းတဲ့ခါမှာဆရာတို့ကတော့မင်းကိုဖျားပေးပြီးသွားပြီနော်နောက်ထပ်ပြီးတော့တောင်းပေးမှမဟုတ်တော့ဘူးနော် And you know how long it took for that lady to meet her husband? သိလားအဲ့ဒီအမျိုးသမီးယောက်ျားရဖို့ဘယ်နှခါတော့တွေးလဲယောက်ျားရှာတာဘယ်နှခါရှာလဲပေါ့နော် 4 years. ၄နှစ်တောင်မှရှာတာယောက်ျား Because she was always negotiating with God. သူဘုရားသခင်နဲ့အမြဲတမ်းအခြေအကျေလောက်တာပေါ့နော်ဘုရားသခင်နဲ့သူမကြိုက်ဘူးပြန်ပေးလိုက် She was in China. သူကတရုတ်ပြည်မှာနေတယ် The husband is a Chinese from New Zealand. နယူးဇီလန်နိုင်ငံကတရုတ်အမျိုးသားတစ်ယောက်နဲ့ He comes to China to marry her. အဲ့ဒီအမျိုးသားအတို့လာပြီးတော့လက်ထပ်တယ် And the New Zealand Chinese husband is tall like this. သူတောင်းတဲ့အတိုင်းတော့ရတယ်ဒီလိုလေးရတော့ဗောနော်ဟိုကအရှေ့ပြီးတော့သူကပူပူလေး And he's strong like this. သူယောက်ျားအကောင်ကြီးထထသူကတော့သေးညံ့ညံ့လေးဖြစ်နေတယ် And he has no blue eyes. အဲ့ဒီလူမှာတော့သိချတယ်မျက်လုံးအပြာတော့မရှိဘူးတဲ့သူတောင်းတဲ့တော့မရ Praise God. He's good all the time. Amen. ခေတော့ချီးမွမ်းပါတယ်ဘုရားခင်ကတော့အမြဲတမ်းကောင်းပါတယ် And now she lives in New Zealand. ဒါအခုဆိုရင်အဲ့ဒီမျိုးသမီးဟာသူ With ရဲ့ her husband. တူနယူးဇီလန်မှာနေပြီ And this, our spiritual daughter is 44 years old. အခုဆိုရင်သူက44နှစ်ရှိသွားပြီသူရဲ့ Her husband is about 52 years old. သူယောက်ျားကတော့52နှစ်ဖြစ်တယ် And we have been praying for them and releasing a baby. အဲ့နဲ့အခုနော်ခလေးရဖို့အတွက်ဘုရားခင်ထံမှာတောင်းပေးတယ် And we are waiting အခုဆိုရင်ခလေးကိုစောင့်နေကြတယ် that it comes to pass. နော်မကြခင် A beautiful baby အဲ in full health. Amen. Amen. နော်ခလေးလေးရမယ်ကျမ်းပါတဲ့ခလေးဘုရားခင်ပြင်ဆင်ပေးလာလိမ့်မယ် And believe it or not, today this daughter is very thankful to God. အဲ့လိုမျိုးပေါ့နော်အဲ့ဒီအမျိုးသမီးကိုကြည့်ချင်အပြင်ပေါ့နော်သူ့ရဲ့အသက်တာကဘုရားသခင်အတွက်ကိုတကယ်စိတ်နှလုံးဘုရားရဲ့စိတ်နှလုံးနာကျင်စေဘာကြောင့်ဆိုတော့တောင်းပြီးရင်မကြိုက်တော့နောက်ထပ်တစ်မျိုးထပ်တောင်းတယ်အထက်တက်လဲလဲပေါ့နော်အဲ့လိုတောင်းတာဘုရားသခင်နှလုံးသားဆိုရင်ဘုရားရဲ့နှလုံးသားနဲ့မကိုက်ဘူးပေါ့နော်ဘုရားသခင်ကတော့အထက်တက်လဲလဲမတောင်းပါနဲ့တစ်ခေါက်ပဲတောင်းမယ်ယုံကြည်ခြင်းနဲ့တောင်းပါဘုရားပေးတယ် As Philippians 4:6 says. So please can you read Philippians 4:6. ဖိလိပ္ပိ4:6ကိုဖတ်ရအောင် Yeah. Yeah. ဖိလိပ္ပိ4:6ကိုအတူတူကဖတ်မယ်ကဲတင်းနှစ်သုံး So I do this one.
Do not be anxious about anything. ဒီဖိလိပ္ပိ4ချောင်းမှာဗာပြောလဲနော်ဘယ်အရာကိုမှစိုးရိမ်ခြင်းမရှိပါနဲ့ဒီတိအရာကိုမှစိုးရိမ်ခြင်းမရှိပါနဲ့ Do you think သိသလား COVID is part of anything? နော်အဲ့ဒီအမှုရာအဘယ်အမှုရာတွေထဲမှာဆိုနော်ဒီမှာလေဘယ်အမှုရာကိုမှစိုးရိမ်ခြင်းမရှိနဲ့လို့ပြောတဲ့ထဲမှာဘယ်အမှုရာတဲ့ထဲမှာ COVID-19 ရောပါသလား Amen. အဘယ်အမှုရာထဲမှာ COVID-19 ရောပါတယ် So why do we walk in fear in this world? ဘာကြောင့်မလို့ကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုသိပြီးမှကဘာကြီးမှာလူတွေအကုန်လုံးကြောက်တယ်လို့သိကြောက်နေရတာလေ Instead of believing what the word of God says. နှုတ်ကပတ်တော်ထဲမှာသင်ကိုအခုဘာပြောလဲနှုတ်ကပတ်တော်ထဲမှာဘယ်လိုပြောထားလဲ Nothing can touch you. Nothing. ဘယ်အရာမှသင်ကိုမထိခိုက်ရလို့နှုတ်ကပတ်တော်ထဲမှာပြောတယ်မဟုတ်ဘူးလား And if something can touch you anyway, your healing has been given 2,000 years ago. Isn't it? အဲ့လိုမျိုးနော် COVID-19 ကသင်ကိုထိခိုက်လာရင်တော့မှသိရှိမှရောက်ရှိလာရင်တော့မှသင်ဟာယုံမှာနှုတ်ကပတ်တော်ကိုဘာပြောလဲသင်ကိုဘယ်အရာမှမထိခိုက်ရလို့ပြောပေမဲ့အဲ့လိုပြောထားတဲ့နှုတ်ကပတ်တော်ရှိပေမဲ့သင်မှာ COVID-19 ဖြစ်လာရင်တော့မှသင်ယုံမှာလွန်ခဲ့တဲ့နှစ်ပေါင်း2000မှာသခင်ယေရှုခံရတဲ့ဒဏ်ချက်အားဖြင့်သင်တို့ဟာဘာဖြစ်လဲအနာငြိမ်းရဲ့ပျောက်လျက်ရှိပြီဆိုတာကိုသင်ယုံရမယ် We have double covers. သင်ကိုဘုရားသခင်ကနှစ်ထပ်ကွမ်းကာကွယ်ပေးထားပြီးပြီ Amen. အာမင် So a praying man walks knowing the victory he has and is thankful. He declares, he gives thanks. He declares, he gives thanks. And he's walking in life in victory by declaring the word of God and giving thanks to God. ဒါကြောင့်ဆုတောင်းနေတဲ့သူဟာနော်အဘယ်အမှုကိုမှစိုးရင်ခြင်းမရှိပဲယေရှုတော်ချီးမွမ်းပါလို့ပြောတဲ့အတိုင်းကျမတို့ဟာဘုရားသခင်ရဲ့ကွယ်ကာခြင်းကိုခံထားရပြီးသားဂတိတော်တွေရရှိထားတဲ့သူဖြစ်တယ်အဲ့ဒီပုံမှာသင်ဟာအဲ့ဒီနှုတ်ကပတ်တော်ကိုကြေညာပါသင်ရဲ့နှုတ်ကနေထုတ်ပြီးတော့ကြေညာလိုက်ပြီးတော့မှဘုရားကိုတစ်ချက်ကကြေညာမယ်နောက်တစ်ချက်ကချီးမွမ်းပါငါတို့ကိုလှုပ်ခဲ့ပြီးပြီငါတို့အတွက်ပြီးသွားပြီခရစ်တော်အားဖြင့်ငါတို့ကိုအကုန်လုံးလှုပ်ပေးပြီးသွားပြီဆိုတော့ယေရှုချီးမွမ်းခြင်းနဲ့နေ့တိုင်းသင်ဘဝကိုသွားပါနေ့တိုင်းဘယ်လိုသွားမလဲနှုတ်ကပတ်တော်ကဒီလိုပြောတဲ့ဟိဆိုတဲ့ဝန်ခံကြေညာခြင်းပြီးတဲ့အခါမှာအဲ့ဒီပြောတဲ့အတိုင်းငါဟာကြမ်းပါတယ်ဆိုတော့ယေရှုချီးမွမ်းခြင်းနဲ့နေ့တိုင်းသင်သွားမှာဖြစ်တယ် 11 verse 24. မာကု17:24ကိုဖတ်မယ် မာကု17:29နော် Mark 11:24. အားလုံးတူဖတ်အောင်ဒီမှာဆရာထိုးထားပြန်နော်17:29မာကု17:24ဟုတ်တယ် It's there. 24 Yes. ထို့ကြောင့်ငါဆိုသည်ကသင်တို့သည်ဆုကျေးဇူးကိုရပြီဟုယုံကြည်သောစိတ်နှင့်ဆုတောင်းသမျှကိုရကြလိမ့်မည် A praying man who is hot, not lukewarm. A praying man understand the secret to answered prayers. ဒါကြောင့်မလို့နော်ဆုတောင်းတဲ့သူဟာဆုတောင်းခြင်းရဲ့အဖြေကိုဖြေရဲ့လျှို့ဝှက်ချက်ကိုသူဟာသိတယ် There is a very important secret to have prayers answered. သူ့မှာနော်တကယ်ကိုဆုတောင်းတဲ့ခါမှာဘလို့နီးနဲ့အဖြေရမလဲဆိုတဲ့လျှို့ဝှက်ချက်ကိုသူဟာသိနေတဲ့သူဖြစ်တယ်။နှွေးနေတဲ့သူနော်နှွေးနေအတ္တရှိတဲ့သူကတော့သိမှာမဟုတ်ဘူး။နော်တကယ်ကိုနော်ပူလောင်ခြင်းနဲ့တောက်လောင်တဲ့သူဟာဆုတောင်းတယ်။ဆုတောင်းတဲ့ခါမှာဒီကိုတောင်းတဲ့ဆုရဲ့လျှို့ဝှက်ချက်အဖြေပေါ့နော်အဖြေဘလို့နဲ့ရမလဲဆိုတာကိုသူဟာအဲ့ဒီရဲ့လျှို့ဝှက်ချက်ကိုကောင်းကောင်းသိတဲ့သူဖြစ်တယ်။ So, I'm going to ask someone to tell me the secret. What is the secret for answered prayer? Tell me. ကဲဒီတည်းကတရားရောက်ပြောကြည့်ပါလားနော်ဆုတောင်းတဲ့ဟာကိုဆုတောင်းတဲ့အ
အရာကိုအဖြေရဖို့ရအတွက်လျှို့ဝှက်ချက်ကဘာလဲဆိုတာသင်တို့သိတဲ့လူကိုရှိရမယ်ဒီထဲမှာ Pastors are not allowed to speak. Pastor not allowed to ဆ speak. ရာတွေပြောခွင့်မရှိဘူးတေးဦးဆရာတွေပြောခွင့်မရှိဘူးနော်အသေးသေးသားတွေပြောကြရအောင်ကျမတို့ဆုတောင်းတဲ့ခါမှာအဖြေရမယ်အဖြေရတယ်မလားဘာဘလို့နီးနဲ့အဖြေရမလဲဆိုလျှို့ဝှက်ချက်ကဘာလဲတဲ့ပြောကြည့်ပါလားတဲ့ ယုံကြည်သောစိတ် believe Amen. Exactly. This is the secret. I didn't want to tell you, but you know already. မှန်တယ်ညီမပြောတဲ့ဟာနော်ယုံကြည်ခြင်းနဲ့တောင်းတဲ့ခါမှာရမယ်ဆိုတဲ့အဲ့ဒီလျှို့ဝှက်ချက်ကိုသူသိတယ် The secret is just to believe in a living and loving God. အဲ့ဒါနော်လျှို့ဝှက်ချက်ကယုံကြည်ခြင်းဟုတ်တယ်ဘယ်လိုယုံကြည်ခြင်းလဲအသက်ရှင်တဲ့ဘုရားရှိတယ်ဆိုတဲ့ယုံကြည်ခြင်းပြီးတဲ့အခါမှာထိုအသက်ရှင်တဲ့ဘုရားရှိလို့ကျမတို့ကဆုတောင်းတယ်ဆုတောင်းတဲ့အပြင်ဒီကိုတောင်းတဲ့ဆုကိုလည်းထိုအသက်ရှင်တဲ့ဘုရားကျမတို့ကိုသိချစ်တဲ့အတွက်ပေးမယ်ဆိုတဲ့လျှို့ဝှက်ချက်ဖြစ်တယ်ဒါဟာကျမတို့ရဲ့ဆုတောင်းခြင်းမှာအဖြေရဖို့နည်းလမ်းရဲ့လျှို့ဝှက်ချက်ဖြစ်တယ် And our God always does what he says he will do. He's not a liar. ကျမတို့ရဲ့ဖခင်ကနော်ခရောင်ကလို့ Amen. နှုတ်ကပတ်တော်ထဲမှာတောင်းမှရမယ်နော်ခရောင်ကလို့ဂျေဇုချီးမွမ်းခြင်းနဲ့နော်ဝန်ခံပြီးတော့မှကိုဂျေဇုတော်ချီးမွမ်းခြင်းဆုတောင်းတယ်ယုံကြည်ခြင်းနဲ့တောင်းတယ်ဖခင်ကအကောင်းမြတ်တယ်နော်ခရောင်မေတ္တာရှင်ဖြစ်တယ်အဲ့လိုမျိုးရေးထားတာသင်တို့ကိုညာပြီးတော့ရေးထားမဟုတ်ဒီမှာတကယ်တရားဝင်ရေးထားတာဖြစ်တယ်ညာပြီးတော့ညာတဲ့ဖခင်မဟုတ်လိမ်လေတဲ့ဖခင်မဟုတ်ပါဘူး A believing, a prayer man is a believing believer. ဆုတောင်းတဲ့သူဟာယုံကြည်တဲ့သူယုံကြည်ခြင်းရှိလို့တောင်းတာဖြစ်တယ် There is ယုံကြည်ခြင်းရှိတဲ့သူဟာတော့ယုံကြည်သူဖြစ်တယ်နော် and he believe he receives answers to his prayers. အဲ့ဒီခါမှာသူယုံကြည်တဲ့အတိုင်းသူတောင်းတဲ့ခါမှာဘာဖြစ်လာမလဲအဖြေရမှာပေါ့အဖြေရရှိခြင်းလည်းပဲ There is too many believers that do not believe when they pray. ဒါပေမဲ့ခတ်တာကယုံကြည်သူလို့ပြောတယ်ခရိယန်လို့ပြောတယ်ဘုရားယုံကြည်တယ်လို့ပြောပေမဲ့လေသူတို့ဟာတကယ်အတွေ့ထဲမှာမယုံဘူးမယုံပဲနဲ့မယုံတဲ့အတွက်ကြောင့်ဆုမတောင်းတော့မရဘူးတချို့ကတော့ဆုတောင်းလိုက်တဲ့ပါးစပ်နဲ့ပဲမယုံတဲ့အတွက်လည်းမရအောင်ဖြစ်တယ်နော် Says too many Christian, you ask them, believe in what you pray. Then they tell you, oh, last week I prayed for this and still not come. So how can I believe that God answer prayers? I didn't see it. ဟဲ့ငါအရင်ဘက်ကဆုတောင်းတာပဲအခုချိန်ထိမှမရသေးတာဘယ်လိုလုပ်ပြီးတော့ယုံလို့ရမှာလဲဒီဘုရားဘယ်လိုလုပ်ပြီးတော့ငါမရတဲ့အတွက်ငါဘယ်လိုလုပ်ပြီးတော့ဆုတောင်းမှာတော့အဓိပ္ပာယ်မှမရှိတာအဲ့လိုမျိုးလေယုံကြည်သူတွေဖြစ်ပြီးတော့မှအဲ့လိုမျိုးတွေရှိကြတယ်နော် If you want to see answer to your prayers, you have to pray without ceasing for everything, believing. And I am sure, if you pray for 100 things, I am sure you will see at least 10 answered when you start. And when you grow into it, when you pray for 100, you will receive 100. But just start. Don't start with 1. Start with 100. Because maybe when you pray for 100 things, you will put all your belief in 10. And all the rest you will doubt. So the more you pray, the more you have opportunities to see answers. Don't pray once, I check God. Not today. Not today. 1 month already, nothing. No. Pray for many things. ဆရာပြောချင်တာ Many things. တစ်ချက်ပဲတောင်းပြီးတော့မှဘုရားပေးမလားမပေးလားငါကြည့်လိုက်အောင်မယ်အဲ့ဒီလိုဘုရားကိုမလုပ်ပါနဲ့သင်တို့ယုံကြည်တဲ့အတိုင်းတောင်းပါတစ်ခုမကဘူးအခု100တောင်းပလိုက် If you pray for 100 things today, ဒီနေ့အခု100တောင်းမယ်ဆိုရင် another 100 things tomorrow, မနက်ဖြန်လည်းနောက်ထပ်အခု100ထပ်တောင်း and another 100 things the next day, နောက်နေ့လည်းအခု100ထပ်တောင်းပလိုက် that's 300 things in 3 days. 3ရက်ထဲမှာအခုအချက်300တောင်းပလိုက် I am sure သေချာပေါက်တယ် you cannot go to God. 1, you didn't answer. 2, you didn't answer. 3, you didn't answer.
299, you didn't answer. 300, you didn't answer. You won't remember. So you will not complain with God. အဲ့ခါမှာသင်စုများများတောင်းတဲ့ခါမှာပေါ့နော်တချို့အချက်တွေကလည်းသတိမရတာတွေလည်းရှိမှာပေါ့နော်ရှိအဲ့လိုမျိုးသတိမရတဲ့ဟာတွေလည်းကြုံတွေ့ပါပဲအဲ့ခါကျရင်တော့ဟိုတရားဖျားနော်ဒီအချက်မရသေးဘူးဒီအချက်ရမရသေးဘူးလို့ပြောတဲ့အချိန်တော့မရှိတော့ဘူး။ဘာကြောင့်လဲတနေ့ကိုအချက်100ဆုတောင်းတာလေများများတောင်းပေးတယ်သူတစ်ပါးအတွက်ကောနော်ကိုမလိုအပ်တဲ့တောင်းတယ်နောက်နေ့လည်းတခြားအတွက်ထပ်တောင်းတဲ့ခါမှာတရားဖျားကဒီအချက်တွေမရသေးဘူးနော်ဒီအချက်တွေမရသေးဘူးနော်လို့ပြောမဲ့အချိန်ရှိအောင်လားမရှိတော့ဘူးလေဒီတိအချက်100အသစ်တောင်းခဲ့တယ်မနက်ဖြန်မှာလည်းနောက်ထပ်အသစ်အချက်100အချက်အလက်100ထပ်တောင်းတယ်လေနောက်နေ့လည်းထပ်တောင်းတဲ့ခါမှာဟိုနေ့ကမရတဲ့ဟာတွေသင်ပြောမှုအချိန်မရှိတော့ဘူးခုနဆရာတို့ပြောတဲ့အတိုင်းလေစုတောင်းတဲ့ခါမှာယုံကြည်ခြင်းနဲ့တစ်ချက်ပဲတောင်းမယ်တစ်ခါပဲတောင်းမယ်အဲ့ခါကျန်တဲ့နော်တခြားလူတွေအတွက်များများတောင်းပေးလာနိုင်မယ်ဒီနေ့မှာအချက်100နောက်နေ့မှာလည်းတောင်းတဲ့ခါမှာမရတဲ့ဟာကိုသင်ကိုဘုရားကိုရန်ခံတွေ့ပြီးပြောမဲ့အချိန်မရှိတော့ဘူးအဲ့ဒါကိုပြောချင်တာဖြစ်တယ် Pray for everything without ceasing, believing, and give thanks you have received when you prayed, not when you see it coming. When you pray, you give thanks. မချမလက်ဆုတောင်းပတနာပြုပါနော်နကမရက်မနာဆုတောင်းပတနာပြုပါအရာရာ၌ဂျေဇုတော်ချီးမွမ်းပြီးတော့မှဆုတောင်းပါတခုရမှပဲတခုချီးမွမ်းမယ်မလုပ်ပါနဲ့အရာရာမှာဂျေဇုတော်ချီးမွမ်းမချမလက်ဆုတောင်းပတနာပြုဖို့နှုတ်ကတော်ကပြောထားတာဖြစ်တယ် So it's already 2 o'clock, so we are going to finish this one. ပြီးတော့မယ်နော်တဲ့ Amen. But very strange, nobody's sleeping. ကဲဒီနေ့တကယ်ကိုဘုရားသခင်တယောက်ချင်းစီကိုအားပေးတယ်တဲ့တယောက်မှအိမ်အိုက်တာမတွေ့ဘူးတဲ့တအားဆောင်ကြတာနဲ့တူတယ်တဲ့ It's the first time in a long time that I didn't see people sleeping when I ဒီ speak. ဒီမှာပထမဆုံးချိန်လာတဲ့လူတွေရှိရနော်ဟုတ်တယ်နော်သူတို့တော့မအိမ်မကိုက်ဘူးမျက်လုံးပြူးပြောင်းအာယုံစိုက်ပြီးနားထောင်နေရနော်စူတောင်းကြီးအလင်းဝက်ချက်တွေသူတို့ကောင်းယူနေတာဖြစ်တယ်သူတို့တကယ်လက်တွေ့လို့တော့ Amen. It's because Pastor speak on this church, Joel chapter 2, verse 28. Amen. ကျွန်တော်ယုံကြည်ပါတယ်အဖွင့်မှာဆရာပါစတာသေအောင်ဆရာကနော်ဗာလဲယောလာနဲ့ So nobody is sleeping. ဝိညာဉ်တော်တိုက်ရောက်တဲ့ခါမှာအိမ်ကိုက်တဲ့ဝိညာဉ်ကထွက်သွားပြီးတော့ဘယ်သူမှအိမ်မကိုက်ပဲနဲ့လမ်းဆန်းနေတာတွေ့ရတာဖြစ်တယ် New friends, အာ old friends, nobody sleeping. ဘယ်သူမှနော်ဒီမှာအတင်းသားအဟောင်းတွေရောအခုမှရောက်လာတဲ့အသစ်တွေလည်းဘယ်သူမှအိမ်မကိုက်ဘူးဆိုတာတွေ့ရတယ်ဝိညာဉ်တော်ကအားလုံးကိုနိုးထစေအောင်တွေ့ရတယ် Push one more through. Okay, good. Okay, salvation. When we get saved, it's not to buy a ticket to heaven. ကျွန်တော်တို့နော်ခရစ်တော်ယုံကြည်လက်ခံတယ်ကျွန်တော်အပြစ်သားဖြစ်တယ်ယေရှုအားဖြင့်ကယ်တင်ခြင်းရတယ်ကဲအဲ့လိုနော်ယုံကြည်လက်ခံတဲ့ခါမှာတရားကယ်တင်ခြင်းရတယ်ဘုရားသားသမီးဖြစ်တယ်ဒီဥစ္စာကကောင်းကင်နိုင်ငံသွားတဲ့လက်မှတ်တစ်ခုတည်းမဟုတ်ဘူး The ticket to heaven will be given. Yes, it will be given. This is a cherry on the cake. အဲ့ဒီလက်မှတ်ကနော်သင်တို့ကိုဘုရားကပေးတာဟုတ်တယ်ကောင်းကင်နိုင်ငံတော်အတွက်ပေးတဲ့လက်မှတ်ဖြစ်တယ်ဒါပေမဲ့အဲ့ဒါဟာဂိတ်အပေါက်ပါပဲတင်ရောက်သေးတယ်ဆိုတာသတိထားပါခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံကြည်တယ်ရေ၌ဗတ္တိဇံခံတယ်ဘုရားเจ้าပုံမှန်တက်တယ်ယုံကြည်သူဖြစ်ပြီးကောင်းကင်ရောက်ပြီးလို့မထင်နဲ့အဲ့ဒါဂိတ်အပေါက်မှာပဲရှိသေးတယ်ပြောချင်တာသင်တို့လှုပ်ရမယ်အထဲကိုဝင်ပြီးတော့လှုပ်ရမယ့်အရာတွေရှိသေးတယ် But salvation, the purpose of salvation is that we may be transformed in the image of Jesus. ဒါကြောင့်မလို့နောက်ထပ်တရားဂိတ်အပေါက်မှာပဲရှိသေးတယ်အစပဲရှိသေးတယ်နောက်ထပ်သွားရမယ့်ဖြစ်စဉ်တွေเนาะကြီးထွားမှုဖြစ်စဉ်တွေရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ယုံကြည်သူဖြစ်ပြီးနောက်ခါမှာသင်ရဲ့အတွေးခေါ်တွေကိုပြောင်းလဲပြရမယ်ဘယ်လိုပြောင်းရမလဲတမန်ကျမ်းစာထဲမှာသခင်ခရစ်တော်ကဲ့သို့เนาะဖခင်ပြောတဲ့နှုတ်ကပတ်တော်တိုင်းသင်ရဲ့အစိတ်နှလုံးတွေအတွေးခေါ်တွေပြောင်းရမယ်အဲ့ဒါတွေကြံသေးတယ် Not when we will be dead, but today. ကောင်းကင်နိုင်ငံရောက်မှဖခင်သခင်လိုဘုံတော်ထင်ရှားဖခင်လိုမျိုးကောင်းကင်တမန်လိုမျိုးတူမယ်ဆိုတာကောင်းကင်နိုင်ငံမှာအဲ့ဒါတွေမလိုဘူးယနေ့ကဘာကြီးမှာအသက်ရှင်တော့မှာသင်တို့ရဲ့အသက်တာပုံစံပြောင်းလဲဖို့ဖြစ်တယ်
And through this transformation, we become a praying man or woman. သင်ရဲ့အသက်တာဒီမှာရှိအမျိုးသားအမျိုးသမီးတွေခရစ်တော်ရဲ့ပုံသဏ္ဍာန်အတိုင်းဘုံတော်ထိရှားခြင်းနဲ့အဲ့ဒါဆိုရင်သင်ဘာလုပ်ရမလဲခုနပုံသဏ္ဍာန်ပြောင်းလဲခြင်းစိတ်နှလုံးတွေအတွေးခေါ်တွေပုံသဏ္ဍာန်ပြောင်းလဲခြင်းလိုသေးတယ်အဲ့လိုပြောင်းလဲခြင်းသင်လုပ်ရမယ့်တစ်ခုကဘာလုပ်ရမလဲဆုတောင်းကိုတောင်းရမယ်ဆုမတောင်းလို့ကိုမရဘူး And as we become a praying man or woman, we transform the world. Not God, but God through you. အဲ့ဒီလိုမျိုး Through each one of you. ထိုကဲ့သို့သင်ရဲ့အသက်တာပြောင်းလဲမှပဲသင်ရဲ့ပတ်ဝန်းကျင်မှာရှိတဲ့နော်ကဲတင်ခြင်းမရသေးဘူးခရစ်တော်ကိုအသက်ခင်ကဲတင်ပါရှင်ခြင်းမရတဲ့ခါမှာသာရတမရတဲ့သူတွေရှိလားသင်တို့ကိုယ်တိုင်လည်းဖြစ်ရင်ဖြစ်မယ်။ဘာလို့ရင်သင်တို့ရဲ့မိသားစုထဲမှာဆွေမျိုးတွေထဲမှာရှိသလား Please raise your hand. သင်တို့ရဲ့လက်တွေကိုထောင်ပေးပါ A family member who is not မိ saved. သားစုမန်ပါနော်အဖေအမေညီကိုမောင်နှမအရင်အဆုံးမိသားစုထဲမှာပထမဦးဆုံးနော်ကဲတင်ခြင်းမရသေးဘူးဖះကိုမသိသေးဘူး Hands up. Keep your hands, please. I want to see your hands. Okay, so everyone who has a hand, lift up. Please stand up. We are going to start praying here. သင်တို့ကိုအခုဆုတောင်းပေးခြင်းနဲ့ Please မတက်ရပေးပါ stand up. Hands. The one with hands up. Yes, those နော် who. မတက်အောင်လက်မြောက်တဲ့လူပဲမတက်ရမယ်နော် If you are- ကျမရဲ့အမေအဖေကျမရဲ့ညီကိုပေါင်းနှမနော်သခင်ဖះကိုမရသေးဘူးယေရှုရဲ့ကယ်တင်ခြင်းကိုမရသေးဘူးသူတို့အတွက်ဆုတောင်းခြင်းနဲ့ဆိုတဲ့လူတွေခုနလက်မြောက်ထားတဲ့လူပဲမတက်ရမယ်ကျန်တဲ့လူတွေမရက်နဲ့နော် And you are going to see how easy it is to become a praying man. အဲ့ဒီလိုမျိုးလူတွေအတွက်ကနော်တကယ်ကိုအလွယ်ဆုံးဆုတောင်းတဲ့သူဖြစ်လာဖို့ဒီနီလအလွယ်ဆုံးဖြစ်တယ်နော် Amen? အာမင် So we declare, ဒါကြောင့်ဒီနေ့ဆရာမကဒီကနေကြီးညာပေးမယ်နှုတ်ကပတ်တော်အတိုင်းကြီးညာမှာဖြစ်တယ် in the name of Jesus, ယေရှုရဲ့နာမတော်အဖြစ် this book declares that God wants everyone to be saved. နှုတ်ကပတ်တော်ထဲမှာပြောထားတယ်တမန်ကျမ်းစာထဲမှာလူအပေါင်းတို့ကယ်တင်ခြင်းရ၍ကယ်တင်ခြင်းရဖို့ဘုရားသခင်အလိုတော်ရှိတယ် That no one perish, ဘယ်သူမှပျက်စီးဖို့အလိုမရှိဘူး but come to eternal life. ထာဝရအသက်ကိုရဖို့ဘုရားသခင်အလိုတော်ရှိတယ်လို့နှုတ်ကပတ်တော်ထဲမှာရေးထားတဲ့အတိုင်း Therefore, I declare, ဒါကြောင့်မလို့ကျွန်မကဒီနေရာနေကြီးညာတယ် my family members, be saved in Jesus' ကျွန် name. တော်ရဲ့မိသားစုဝင်တွေအကုန်လုံးကယ်တင်ခြင်းရစေယေရှုနာမ၌ဆုတောင်းတယ် Be free in Jesus' ယေ name. ရှုနာမ၌လွတ်မြောက်ခြင်းရစေလို့ကြီးညာတယ် You will not miss your destiny in Jesus' name. ယေရှုနာမ၌ဘုရားရဲ့အကြံစီပန်းတိုင်းအတိုင်းရောက်ရှိစေလို့ကြီးညာတယ် Amen and amen and အာ amen. မင်နဲ့အာမင်သုံးခေါက်ဆိုမယ်အာမင်အာမင်အာမင် Your family members are first touched by the love of God in their lives. သင်တို့ရဲ့မိသားစုဝင်တွေအကုန်လုံးပထမဆုံးဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုတိုးထိခံစားရပါစေ And when they receive the love of God, they will receive the conviction of the Holy Spirit to repent. ဘုရားသခင်ရဲ့မေတ္တာတော်ခံစားပြီးတော့တန်ရှင်သောဝိညာဉ်တော်ကသူတို့ရဲ့အပြစ်တွေကိုပေါ်ပြပြီးထိုအပြစ်ကနေလွတ်မြောက်ခြင်းကိုခံစားပါစေ Not because of condemnation, but because of the love of the Father. အပြစ်စီရင်ခြင်းကိုမဟုတ်ဘူးဘုရားသခင်ရဲ့ယေရှုခရစ်အပြင်ဘုရားသခင်ရဲ့အပြစ်ခွတ်လွတ်ခြင်းကိုသူတို့တွေတက်ရောက်ပြီးသိရှိပါစေခံစားပါစေ The patience, the kindness, the gentleness, and the love of God leads man to repentance. Amen. ဘုရားသခင်ထံကနေတီးခံခြင်းတွေချစ်ခြင်းတွေမေတ္တာတွေကိုထိုသူတို့ခံစားရရှိပါစေအာမင် By the love of God and His gentleness and His patience, they will be convicted to repent. အဲ့ခါဘုရားသခင်ရဲ့နူးညံ့ခြင်းဘုရားသခင်ရဲ့ခွတ်လွတ်ခြင်းစိတ်ရှိခြင်းတွေကိုသူတို့ခံစားပြီးတော့မှကိုရောထံကိုနောင်တနဲ့လာရောက်တဲ့သူများဖြစ်ပါစေ And we believe, ကျွန်တော်တို့ယုံကြည်တယ် we receive on their behalf, အခုသူတို့နှလုံးသားထဲမှာထိုဆုတောင်းတဲ့အတိုင်းတက်ရောက်နေပြီလို့ကျွန်တော်တို့ယုံကြည်တယ် and we give thanks to God for their salvation. ဒီ Amen. ကယ်တင်ခြင်းအမှုကိုပြုပေးရတဲ့အတွက်ဘုရားကိုသိကျေးဇူးတင်ပါတယ်ကိုရော Amen, amen, amen. ဟာရပြီနော်ကျွန်တော်တို့တခါမှဆုမတောင်းဘူးတဲ့လူကလည်းဒီလိုမျိုးကိုမိသားစုအတွက်နော်
အဲ့လိုဆူတောင်းခြင်းနဲ့စတင်ပြီးခြေလန်းစလာရအောင်အကနောက်နေ့ကျရင်ဆူတောင်းချက်တွေတရားတစ်နေ့ကိုတရားပေါ်လာလိမ့်မယ်နော်အဲဒါဆူတောင်းပြီးပြောတာဖြစ်တယ်ဘုရားကရောက်တဲ့ကောင်းချီးပေးပါစေ